ချစ်တဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Bami Top Story Channel မှာကြိုဆိုပါရစေ။ဒီ Channel လေးကနေကြည့်ရှုသူပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာဇာတ်လမ်းတွေကိုမြင်နဲ့တင်ဆက်ပေးနေပါရစေ။အခုတင်ဆက်ပေးမှာတော့စာရေးသူဘလက်ရေးသားချတဲ့ Mafia ရဲ့အမုန်းတော်ခန်းဆွဲဇာတ်လမ်းရဲ့အပိုင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရစေ။ဇာတ်လမ်းလေးကိုတင်ဆက်ခင်မှာကြည့်ရှုသူပရိသတ်တွေက Channel ကို Subscribe လေးမလုပ်ရသေးဘူးဆိုရင်တော့ Channel ကို Subscribe လေးနဲ့ပေးနိုင်ခံလေးကိုနှိပ်သွားဖို့တောင်းဆိုပါစေ။ဟုတ်ကဲ့ပါဇလန်လေးကိုစတင်လိုက်တော့မယ်နော်အနေခါပြင်မယ်ဆိုပြီးကိုလေးအရှိပြက်လက်ကောင်မှာအာနာတခွင်းစီကစင်နှုံးလို့ပြောလိုက်၍နားမလဲသလိုပြန်၍ကောင်လေးဆောင်ရဲ့ကြည့်မိပါတယ်အာနာတခွင်းကသူ့ကိုပြန်ကြည့်နေတဲ့အနေခါကိုမျက်လုံးစိမ့်တွေနဲ့ပြန်ကြည့်လိုက်ပြီးအနေခါကိုမင်းကောပြကဘာကြည့်နေရလဲမင်းကောင်ကကားပေါ်နေစင်ခိုင်းနေရလေဘာလို့လဲရှင်ခါကိုခေါ်လာတဲ့နေရာထိတော့ပြတ်ပုတ်ပေးတဲ့နာပေါ့ပြီးတော့ဒီနေရာမှာလဲဘာကားမှရှိမယ်လို့လည်းမထင်ကားရှိတာမရှိတာမင်းကိစ္စလေငါနဲ့မှမဆိုင်တာကဲအရစ်တွေရှင်းနေနဲ့ငါမှအလုပ်တွေရှိသေးတယ်မြ мян စင်အနန်ခါအစကတော့သူ့မအပေါ်အရန်ကိုဖော်ရင်တလို့နဲ့အခုကျတော့တကားမှမတွေ့ဘူးတဲ့သစိမ်းတယောက်သူ့မကိုလည်းလမ်းကြုံလို့ခေါ်လာတယ်လို့ဖြစ်ကားပေါ်ကနေအတင်းစင်းခိုင်းနေတဲ့အာနာတခွေကိုကြည့်ပြီးဘာမှကိုနားမလည်နိုင်တော့ပါမျက်နာမဲ့မဲ့လေးဖြင့်ကားပေါ်ကဆင်းဖို့ကားတကားကိုဖွင့်ဆင်းလိုက်ပြီဟိုရှင့်နာမည်ဘယ်သူလဲဟင်ခါမသိလို့ပါငါဘယ်သူပဲဖြစ်ဖြစ်မင်းသိစရာမလိုအနက်ခါအာနာတခွင်ပြောပြီးတာနဲ့ကားကိုချက်ချင်းပဲမောက်ထက်သွားပါတယ်အနက်ခါတယောက်သူမမိတာကိုမဖြစ်သွားတဲ့အာနာတခွင်ကိုစိတ်တူတူနဲ့နှကန်လေးကြိုက်ကချက်တော့လေးစောက်ချရင်နဲ့ဟမ်ဘလို့လူလဲအစကတွေ့တော့အရန်ကိုကျင်နာတက်တယ်လို့လို့နဲ့ဟန်ဆောင်နေလိုက်တာနေနေမှာကျင်နာတရားကိုမရှိခါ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 နေရဆက်ဆက်ထိမခံတတ်တဲ့စိတ်ကြောင့်အခုတော့ဒီလိုကျင်နာတရားမရှိတဲ့လူတယောက်စီမှာတလကြီးများတော့ဖက်နဲ့တိုက်ပြရတော့မင်းမတက်နိုင်ဘူးလေငါကပဲမားခဲ့တာမလားသူကစိတ်ကြီးနဲ့အောက်တော့ငါပြန်လုပ်ပြရမှာပေါ့နောက်နောက်ထပ်ပြောမှမပတ်သက်ရင်ပြီးတာပဲမလားအနေခါတယောက်ကားလဲဆောက်လမ်းလဲရှောက်ပါးစပ်ကလည်းပွားစီပွားစီနဲ့တွတ်တွတ်ပြောနေကလမ်းဘေးမှာတယောက်ထဲပါပါကွာမင်းကိုစီးအိုနီယာကနေဖယ်ပြရမယ်ဟုတ်လားမင်းတာနာဟုတ်ပါတယ်ဦးနေမင်းရဲ့တယောက်စီးအောင်ကစင်းလာတော့မှဘာမှမကြသေးပါသူရုံခန်းထဲရောက်တာမှတမနစ်မပြည့်သေးစီးအိုနီယာကနေဖယ်ပြရမယ်လို့မင်းတာနာလာပြောခြင်းကြောင့်ဦးနေမင်းရဲ့အသားတွေတော့တစ်ဆက်ဆက်တုံလာလေသူ့ရဲ့စီးအိုရာတူဆုံးရှုံးရပြီဆိုတဲ့အတွေ့နဲ့တင်ခန္ဓာကိုယ်တစ်ခုလုံးအာအင်တွေကုန်ခန်းသွားရင်သူ့ရဲ့နေတဲ့စပွဲရှိတွေလဲမလို့ပင်ဖြစ်သွားခဲ့ပါတယ်တတိမနေကြနိုင်အောင်မှအမြဲပွင့်ထိန်ပေးလိုက်ပါတယ်။ရှရရတယ်ငါဘာမှမဖြစ်ဘူး။ဦးနေမင်းရဲ့သူ့ရဲ့မနေကြရဲ့လက်တွေပြန်ကျုံးဖယ်လိုက်ပြီးတော့အန်ကိုတင်းတင်းချိန်နဲ့သူ့ရဲ့လက်ပုံနေတဲ့ပုံစံအမှုရတွေထိမ့်သိမ့်လိုက်ရင်စပွဲရှိတွေမမက်လေးပြည့်ရက်လိုက်ပါတယ်။ဒါနာမင်းကအကြောင်းသိမှာပါ။ဟုတ်ကဲ့ဦးနေမင်းရဲ့အကြောင်းကျွန်တော်သိတဲ့တလောက်ကုန်သိပါတယ်။ဒါဆိုငါ့အတွက်အကြောင်းပြချက်လေးတစ်ခုတော့မရှိပဲ။စီအိုနေရာကနေငါ့ကိုဘာလို့ဖယ်ချင်တာလဲအဲ့လိုမဟုတ်ပါဘူးကျွန်တော်တို့မှအကြောင်းပြချက်ရှိပါတယ်ဗျဦးနေမင်းရဲ့စိတ်လျှော့ပါနော်ရှေးအရှင်တွေအားလုံးရဲ့သဘောတူညီချက်နဲ့တူဦးနေမင်းရဲ့ကိုပြီးခဲ့တဲ့လေရင် project မှာရှုံးနေခဲ့လို့စီအိုရာတူကနေထုတ်ပယ်လိုက်ကြပါဦးနေမင်းရဲ့တယောက်စီအိုနေရာကနေထုတ်ပယ်ခံရတော့ဘလို့မှမကျေနပ်နိုင်မခံမရက်လည်းဖြစ်လို့နေပြီးတော့စပွဲပေါ်ရီချထားတဲ့သူ့ရဲ့လက်တွေကိုတင်းနေအောင်လက်တီလေးဆုပ်ထားရင်မျက်နှာတစ်ခုလုံးကလည်းသွေးပြက်ပြက်နဲ့မင်းမောင်လူနေကမင်းဌာနအားအလိုသူအလိုပါလို့ပြောကအရိုင်းစံတဲ့မျက်လုံးတွေနဲ့စိုက်ကြည့်လင်ငါ့အုပ်ဖယ်ပြီးမင်းတို့အစ်စ်တင်လိုက်တဲ့ CEO အစ်စ်ကိုငါ့ထက်ဘယ်နေရာမှာတာနေလဲဆိုတာငါသိချင်တယ်။သူနဲ့တွေ့ပြီးမင်းဌာနဒီကုမ္ပဏီမှာငါလွတ်လာခဲ့တာနှစ်ပေါင်းမနည်းတော့ငါရှုံးသွားခဲ့ရင်တော့ငါပြန်ပြောင်းမှစူးစမ်းပိုင်ခွင့်ရှိသေးတယ်ငါရဲ့စီအိုနီယာကိုအဆုံးရှုံးခံနေမယ်လို့မင်းတို့အများထင်နေတာလားမင်းတို့ရွေးချယ်ထားတဲ့စီအိုအစ်စ်ကိုငါလုံးဝသဘောမတူတပတ်အတွင်းအစည်းအဝေးလုပ်ပြီးသူနဲ့ငါအားလုံးရဲ့ရှစ်မှာမဲခွဲပြီးအရွေးခံမယ်အဲ့လိုမှမဟုတ်ရင်ငါနေရာကမဖယ်ပြီးနိုင်ဘူးဦးနေမင်းရဲ့စကားပြောရင်းနဲ့ကိုဒေါသတွေကမျက်နှာချက်မှာတိတာထင်ရှားစွာပေါ်လွင်နေတော့သိတ်ကိုကြောက်ဖို့ကောင်းနေပါတယ်ဦးနေမင်းရဲ့ပြောတဲ့အတိုင်းတပတ်အတွင်းအစည်းအဝေးကျင်းပပြီးစီအိုနီယာမဲခွဲပြီးရွေးချယ်ဖို့အတွက်အထက်ကိုတင်ပြလိုက်ပါမယ်။ဦးနေမင်းရဲ့တက္ကနခြေလန်းတို့ရက်သွားပြီ။မင်းတာနာရဲ့စကားဆုံးတာနဲ့စီအိုတယောက်သားထိုင်ခွင့်ရှိတဲ့ရုံခန်းထဲကနေထွက်သွားလိုက်ပါတယ်။ဒေါ်သက်လျာအိမ်ပေါ်ကဝရတာမှာထိုင်နေရင်း
အောက်ထပ်မှာပုံခွမ်းကနေဆိုတဲ့အတန်ကြီးကိုကြားလိုက်ရတော့ထိုင်နေရကနေထားလိုက်ပြီးအောက်ကိုဆင်းလာခဲ့ပါတယ်။ဟဲ့ကကုတ်ဒေါ်တလျာအိမ်ပေါ်ကနေအောက်ကိုဆင်းလာခဲ့ပြီးအကန်နဲ့မှချီဦးလက်တဲ့ချိန်အကန်နဲ့ကသူ့ရဲ့ခင်မောဖြစ်သူရဲ့မျက်ကွင်းကိုတွေ့လိုက်ရပြီးမျက်လုံးပြူးမျက်စံပြူးဖြစ်ကလူကလည်းပြပြတလဲဖြစ်သွားပါတယ်။ကကုတ်ဘာဖြစ်လာတာလဲ။အရက်တွေလည်းတောက်လာတယ်။အလုံးမှာစိတ်ညစ်စရာရှိလို့လားဟင်တော်တက်လျာအိုအကွဲအကြီးတွေကိုကြောခွပြီးသူမရဲ့ခင်မောဖြစ်သူဦးနေမင်းရဲ့အားဖေးမရွေကူထိန်လိုက်ပြီးပါဇက်ကလည်းစိတ်ပူစွာနဲ့မနာတဲ့မိနေလိုက်ပါတယ်တက်စီးအိုနေရာကနေကိုအဖေခံလိုက်ရပြီကွာရှင်ဘာဖြစ်လို့လဲကိုကိုရဲ့စီးအိုနေရာကနေကိုကိုကိုဘာလို့ဖယ်ကြရတာလဲပြီးကြရလျင် project မှာကိုရှုံးခဲ့လို့တယ်ကွာဒါတော့သူတို့တက်တက်မဲ့မဲ့လောက်တာပါကိုအဲ့ဒါလို့အဖြစ်မခံနိုင်တဲ့ရကိုရှုံးသမားမဖြစ်ချင်ကိုရဲ့နေရာမှန်ကိုပြန်ယူမယ်ကိုကိုရေအဲ့လောက်စိတ်တက်မကြပါနဲ့ကိုကိုရဲ့ဘေးမှာတက်ရောတမီလျော်ရှိနေတာပဲကိုကိုရဲ့နေရာမှန်ပြန်ရမှာပါဦးနေမင်းရဲ့မူးနေရင်ကမျက်လုံးနဲ့တိတ်မဖွင့်နိုင်တော့လဲတမီဆိုတဲ့အသည့်စိတ်လေးသူ့အတွေ့အထိကိုဖောက်ကနေဝင်ရောက်လာပြီးဦးနေမင်းရဲ့ပြူးပြူးပြည့်ပြည့်နဲ့မျက်လုံးလေးမှိတ်သုံးမှိတ်သုံးဖြင့်တမီဖြစ်သူအနီးနားမှာရှိနေပြီးသူ့ကိုကြည့်နေမလားလို့တွေးမိကလိုက်ရှာနေမိရင်နဲ့တက်တမီလေးရောကို့တမီလေးရောဟင်ဦးနေမင်းရဲ့သူ့ရဲ့ဖြစ်ပြက်နေတဲ့အရှုံးသမားပုံစံနဲ့မူးယူးနေတဲ့အဖြစ်တွေကိုတမီဖြစ်သူအနန်းခါကြောက်တွေ့မြင်သွားမှစိုးထိတ်မိနေတဲ့အဖြစ်ပါဒေါ်တက်လျာဦးနေမင်းရဲ့ဘာလို့စူးနေနေရလဲဆိုတာကိုသိနေတော့တမီအိမ်မှာရှိမနေပါဘူးကိုကိုရေမနေ့ကပဲသူ့တင်ငယ်ချင်းတွေနဲ့အပန်းဖြင်းရင်စာလိလာရင်နဲ့ပြင်းဦးလင်ကိုတက်လာလောက်သွားနေမယ်လို့ပြောသွားတယ်ဟုတ်လားအေးအေးအေးကောင်းနေကောင်းနေထိုအခါမှာဦးနေမင်းရဲ့သူ့ရဲ့စိုးထိတ်မှုကိုတက်တာသွားစေပါတယ်ဦးနေမင်းရဲ့သူ့ရဲ့ဘေးမှာရှိနေတဲ့တော်တက်လျာရဲ့လက်ကိုစုပ်ကင်ချပြီးတော့တက်ကို့ရုံမှာပြန်ကြိုးစားမယ်ကိုရဲ့နေရာကိုပြန်ယူမယ်တဖြည်းဖြည်းနဲ့ကိုရုရဲ့စီဝိုင်းပြည့်စည်သွားတာမျိုးအဖြစ်မခံနိုင်အထူးသဖြင့်ပေါ့တမီလေးကိုမျက်နှာငယ်ရတဲ့ဘဝအဖြစ်မျိုးကို့အဖြစ်မခံနိုင်စီဝိုင်းပြက်သွားတဲ့အရှုံးသမားတယောက်ရဲ့တမီးလို့လဲအခေါ်ခံရတာမျိုးလဲခွင့်မပြုနိုင်တက်အခုကိုရိုနှစ်ယောက်ပဲဒီကိစ္စတွေသိပါစေကွာတမီးလေးကိုဒီအခြေအနေတွေမပြောပါဘူးလို့ကို့ကတိပေးပါနော်ဒေါ်တက်လျာသူကိုယ်တိုင်ကလည်းအခုလုံးမဖြစ်ချင်ပါဘူးစိတ်ထဲမှာစီဝိုင်းပြက်သွားမှစိုးရင်နေမိပေမဲ့လဲဦးနေမင်းရဲ့ကိုအာတင်ပြီးပြုံးပြလိုက်ရင်နဲ့တက်သိပါတယ်ကိုကိုရဲ့တမီးလေးကိုတက်တို့နဲ့အတူစိတ်မကောင်းမဖြစ်စေချင်လို့မလားစိတ်ချသမီးလေးကိုပြန်မပြောပါအောင်ကိုကိုသာပြန်ပြမစူးစားပါအေးပါကိုကတိပေးတယ်တက်ယုံပါတယ်ထားတော့နော်အပေါ်သွားကြရအောင်အနက်ခါသူမလိုက်ပါစီးနေနေတဲ့ကားလေးခြံထဲမှာဖြည်းဖြည်းချင်းဝင်သွားတဲ့ကခေါင်းလေးကိုအငြိမ်မနေနိုင်ပဲဟိုးလျက်ဒီလဲနဲ့ကြည်လာလိုက်တာခန္ဓာထဲဝါလုံးနဲ့အင်ကြီးကြောင်းပါလေးပင်ပြန်ပြမမစိနိုင်တော့ပါကားရက်သွားတာနဲ့အနက်ခါသူမကိုယ်တိုင်ကားတကားဖွင့်စရာမလိုပဲအနေရောင်ဝတ်စုံတဲ့လူကြောင့်လာပြီးဖွင့်ပြီးပါတယ်အနေခါကားပေါ်ကဆင်းလိုက်ပြီးခန္ဓာထဲဝါလုံးနဲ့ဆိုင်ရင်ကြီးတဲ့ဖြည်းဖြည်းချင်းရှောက်ဝင်သွားလိုက်ပါတယ်မင်းရောက်လာပြီလားအနေခါရှောက်ဝင်လာရင်အေကံမဲ့ထင်ရတဲ့အခန်းထဲကအနာတခွင်ရဲ့အတန်ကိုကြားလိုက်ရတော့သူ့မှရှောက်ဝင်သွားလိုက်ပါတယ်အနာတခွင်ကဆိုဖာပေါ်မှာကျုံးပြီးလဲသူ့ရဲ့ခြေထောက်နှချောင်းကိုဇပွဲထက်မှတင်ထားလိုက်ပြီးတော့လက်တော့လေးတစ်လုံးကိုလည်းသူ့ရဲ့ပေါင်ပေါ်တင်ချပြီးတော့မှစပက်ကြစွာနဲ့ပဲအလွတ်လုံနေပါတယ်။အနက်ခါကြီးကျယ်ခန္ဓာလုံးနဲ့အိမ်ထဲမှာတိတ်ဆိတ်နေပြီ။ခြံထဲမှာလည်းတွေ့ခဲ့ရတာကအနှစ်ယောက်ဝတ်စုံတွေသာဝတ်ဆင်ထားတဲ့ယောက်ျားသားတွေများသာဖြစ်ပါတယ်။အဲ့တော့အိမ်ထဲမှာအိမ်အကူမိမသားတယောက်တောင်မှအရေးအယောင်အနက်ခါမတွေ့ခဲ့ပါဘူး။ဒီအိမ်ထဲမှာသူတို့နှစ်ယောက်သာရှိနေတယ်လို့ထင်ရပါတယ်။ဒီမလာပဲနဲ့မင်းအဲ့ဒီမှာဘာရက်လုံနေရလဲ။ရှင်ဟုတ်ဟုတ်ဟုတ်အနက်ခါသူမကိုခေါ်ပြီးမဲ့ပုံမပြက်ပဲထိုင်နေတဲ့အာနာတခွင်ရဲ့နားသို့ရှောက်သွားလိုက်ပါတယ်။အဲ့မှာမင်းနစ်စင်လောက်ရမယ့်အလုပ်တွေဖတ်ကြည့်။အာနာတခွင်အနက်ခါကိုစပွဲမှာတင်ချတဲ့စားရွက်လေးကိုမင်းကပြကဖတ်ကြည့်ဖို့ပြောလိုက်ပါတယ်။စပွဲပေါ်မှာအတင်ချထားတဲ့စားရွက်လေးကိုကောက်ယူပြီးတော့အနက်ခါတခုချင်းဖတ်ကြည့်လိုက်ပြီးမျက်မှောင်ကျုပ်လိုက်ရင်နဲ့ရှင်ပဲဟိုနေ့ကပြောတော့ရှင်ရဲ့တောက်တူမရဆုံး။ချမင်းချာဘာကြောက်ပါလာရတာလဲ။အေးလေငါရဲ့တောက်တူမရတွေထဲမှာလဲမင်းထမင်းချက်ရမယ့်အလုပ်လဲပါတယ်ခါတခါမှအဲ့လိုအလုပ်တွေမလုပ်ဘူးမလုပ်တဲ့လဲတင်မောမတင်ချင်းလဲပြန်လို့ရရနော်ငါမင်းကိုဖိအားမပေးဘူး
အနဲခါရဲ့စိတ်ကိုသိနေတော့အာနာတခွင်တမင်ညစ်ပြမှာပြောလိုက်ပါတယ်အနဲခါကအာနာတခွင်ကိုမစ်ကြီးနဲ့တော့လဲသဆွဲလေးနဲ့နှခမ်းလေးကိုဖိကိုက်လိုက်ရင်လှုပ်မယ်အခုသွားလို့ရပြီလားမရသေးဘူးမကြခင်ကကုမ္ပဏီသွားရမှာအဲ့ဒါငါရေးချိုးဖို့မင်းပြင်ပေးရမယ်အနဲခါကသူ့ပေါ်နိုင်နေတဲ့အာနာတခွင်ကိုကြည့်မရတော့ပဲစိတ်ကိုမနှင်းကိုထိန်ထားရပြီကောင်းပြီခါတော့ပြင်ပေးမယ်ဘယ်မှလဲရှင့်ခမ်းလီကားကနေအပေါ်တက်သွားလိုက်ပြီးရင်ဝရတာပြီးမှရှိတဲ့အခန်းစီကိုလျှောက်သွားပြီးရင်မျက်နှာချင်းဆိုင်အခန်းတစ်ခုရှိတယ်ဘဲဘဲအခန်းကငါအခန်းညာဘဲအခန်းကမင်းအခန်းသွားလို့ရပြီအာနာတခွင်ကိုအနေခါမျက်ဆောင်လေးထိုးခဲလိုက်ပြီးအိမ်ပေါ်ကိုတက်သွားပါတယ်အနေခါသွားတာနဲ့အာနာတခွင်လက်တော့ကိုတင်းလိုက်ပြီးတော့သူ့ရဲ့ခြေထောက်ကိုအောက်ကိုပြန်ချလိုက်ပြီးသူ့မျက်စိရှိကနေဘောက်ဆက်ဆက်လေးနဲ့ထွက်သွားတဲ့အနေခါကိုအာနာတခွင်လိုက်ကြည့်မိပြီးမျက်ပြုံလေးပြုံးလိုက်ရင်နဲ့အနခါကအာနာတခွင်ရေချိုးဖို့အတွက်ပြင်ဆင်ပြီးရေချိုးခဲနဲ့ကပြန်ထွက်လာကရေချိုးခဲတကားကိုပြန်ပိတ်လိုက်ပြီးတော့မှရှိန်မကြီးနောက်မကြီးပဲပြန်လှည့်လိုက်ပါတယ်။အမလေးကေပေါင်းအနခါသူမနောက်မှာခန္ဓာကိုယ်အပေါ်ပိုင်းပါလာဖြင့်မမကြီးချက်နေတဲ့အာနာတခွင်ကိုမမြင်မိပဲရုပ်တရက်ပြန်လှည့်လိုက်ရာသူမရဲ့မျက်နှာလေးနဲ့အာနာတခွင်ရဲ့ရင်ဘတ်ထိကက်ပြီးတိုက်မိလို့ဖြစ်သွားရင်အာနာတခွင်ရဲ့ရင်ဘတ်ကိုလည်းနမ်းမိပြီးသားဖြစ်သွားလေပါတယ်။အနေခါသူဝင်ကြိုက်ပြောင်းမှခန္ဓာကိုယ်အပေါ်ပိုင်းဘာလာဖြစ်နေတဲ့အာနာတခွင်ကိုမြင်မိပြီးစုံမရတဲ့နောက်ကိုအတင်းစုံရင်ရေချိုးခဲတကားလေးနဲ့သူ့မရဲ့ကြောပြင်လေးကပူးကပ်သွားပြီးဝတ်စားမပါတဲ့အာနာတခွင်ကိုမကြည့်ရတော့မျက်လုံးလေးနှစ်ဖက်ကိုလည်းဇွန့်အတင်းပဲပိတ်ထားလိုက်ပါတယ်လက်နှစ်ဖက်လေးကလည်းလေပေါ်မှာမြောက်လက်ကလေးဖြစ်နေရင်းနဲ့အာနာတခွင်ကအနေခါဖြစ်ပြနေတဲ့ပုံလေးကိုကြည့်ပြီးခါချောက်ပြီးစိုက်ကြည့်ကမျက်ပေါက်ကလည်းကျုပ်ထားသေးတယ်အနေခါတကားဝမရက်ပြီးအဲ့ဘာလုပ်နေရလဲအခုချက်ချင်းမင်းရဲ့မျက်လုံးတွေကိုပြက်ဖွက်လိုက်စမ်းဟမ်ဟမ်အနက်ခါခေါင်းလေးတွေတွေ့တွေ့ရန်ခါလိုက်ပါတယ်ဟာအာနာတခွင်ဒီနေ့ကုမ္ပဏီမှာစီဝေးရှိတော့နောက်ကျလို့မရတဲ့ဖြင့်အနက်ခါကိုစိတ်မရှိတော့ကတစ်ချက်ဆုတ်တက်လိုက်ရင်းနဲ့အနက်ခါငါတကယ်မင်းကိုစိတ်မရှိတော့နော်တကားရှိအဖေစမ်းမှာခါမှမမြင်ရတာရှင်နဲ့လွတ်အောင်ဘယ်လိုဖယ်ပြရမှာလဲငါကွာအာနာတခွင်တကယ်ကိုစိတ်တွေမရှိပါဘဲနဲ့အနေခါကိုကင်ပေါက်ပစ်ချင်တဲ့စိတ်တွေပါပေါက်လာပါတယ်ခါကိုဖယ်ပြီးစီချင်ရင်ရှင်အင်ကြီးပြန်ဝင်လေအဲ့ဒါဆိုခါမျက်လုံးဖွင့်ပြီးတော့မှဖယ်ပေးလို့ရပြီအာနာတခွင်ကဒီတစ်ခါမှတကယ်ကိုစိတ်မရှိတော့အနေခါကိုသိမ့်ပွေ့လိုက်ပြီးတော့ဟမ်ရှင်ခါကိုဘာလုပ်လို့လဲပြန်ချပေးနော်ပြန်ချပေးအနေခါကအပေါ်ပိုင်းဘာလာဖြစ်နေတဲ့အာနာတခွင်ကိုဖက်ခံလည်းမဖက်ရဲမိတ်ထားတဲ့မျက်လုံးကလည်းမဖွင့်ရဲပဲနဲ့အာနာတခွင်ဘေးခေါ်သွားလေးဆိုတာမသိပေမဲ့အနေခါကရက်ကန်ရက်ကန်နဲ့ပါသွားနေပါတယ်အနေခါကိုသူ့ရဲ့အိမ်ရပေါ်မှာပစ်ချလိုက်ပြီးတော့အာနာတခွင်ကရေချိုးခဲနဲ့ကိုဝင်သွားပြီးတကအပိတ်တဲ့တန်ကြားလိုက်မှအနေခါကမျက်လုံးလေးပြန်ဖွင့်လာပါတယ်ဟူးနည်းနည်းလေးမှကိုအကျစ်မကောင်းတဲ့လူပဲအကန်ထဲမှာမိန်းကလေးတယောက်ရှိနေပါရဲ့နဲ့အိမ်ကြီးမှာပါပဲနဲ့များတင်မင်ရက်နေရတယ်လို့တွေ့အောင်ပါနောက်ကြမှာပင်ပညာကောက်ကောက်ပေးရမယ်ဟမ်အနေခါကအာနာတခွင်ရဲ့ခန်းထဲကပြန်ထွက်ခဲ့ပြီးသူ့မရဲ့ခန်းထဲမှာဝယ်လာတဲ့ပစ္စည်းတွေကိုနေရာတကျလိုက်ချနေလိုက်ပါတယ်အနေခါအာနာတခွင်သူ့ရဲ့ချိုးခန်းထဲကနေထွက်လာတာနဲ့အနေခါကိုမတွေ့တော့၍အော်ပြီးခေါ်နေပါတယ်လာပြီလာပြီအနေခါကလက်ထဲကနေကင်ချတဲ့အင်ဂျီတွေကိုပြစ်ချခဲ့ပြီးအာနာတခွင်ရဲ့အခန်းစီကိုပြေးရလေပါတယ်အခန်းထဲမှာမရှိပဲမေ့ပယ်သွားနေရလဲရှင်ခါဘဲမှမသွားရပါဘူးအခန်းထဲမှာခါရဲ့ပစ္စည်းတွေနေရာချနေတာပါအခုကဘာဖြစ်လို့လဲဟင်ဘာကွာဘာဖြစ်လို့လဲဟုတ်လားငါရေချိုးပြီးဝတ်ဖို့အတွက်အိမ်ကြီးကြိုးပြောင်းမှပြင်ဆင်ပေးချမယ်ဆိုတာမင်းမသိတာလားဟမ်အနန်ခါနီနီလေးဖြစ်နေတာကြောင့်အာနာတခွင်အာကြီးနဲ့អော်လိုက်တော့အနန်ခါအသားတွေတော့တုံသွားပါတယ်ဟုတ်ဟုတ်ခါမသိလို့ပါနောက်ဆိုရင်အစင်သစ်ဖြစ်စီရပါမယ်တော့အခုရောခါဘလိုအင်ဂျီတွေပြင်ပြရမှာလဲဟင်အနက်ခါသူမကိုမျက်တောင်နေကြီးနဲ့စိုက်ကြီးကအောင်းောက်နေတဲ့အာနာတခွင်ရဲ့ရှင်မှာဒူးတွေပါတုံချင်လာမိပါတယ်ဘာလို့လဲဆိုတော့သူမရဲ့ဘဝဒီနေ့ဒီချိန်အထိသူမရဲ့မိဘနှစ်ပါးကလေးတဲ့မမနဲ့တောင်သူမအပေါ်ဆက်ဆံခြင်းမရှိခဲ့ပါဘူးအာနာတခွင်ကိုအနက်ခါတော်တော်လေးကိုလန့်သွားရပါတော့တယ်အနက်ခါငါရေချိုးပြီးတာ5မိနစ်မကတော့နော်အတော်လေးမင်းကိုငါစိတ်ရှည်ထားတာငါထက်မပြောကုမ္ပဏီနဲ့လိုက်ဖက်တဲ့အဝတ်စားအမြင်ပြင်ပေးဟုတ်ခဏလေးမကြစီရပါဘူးခါပြင်ပေးမယ်နော်
အနေခါကအနာရခွင်ကိုကြော်ပြီးအခန်းထဲမှာဝင်သွားကဘီရိုထဲမှာချိန်ထားတဲ့အဝတ်စားတွေကိုလိုက်ကြည့်လိုက်ပြီးတော့ကုမ္ပဏီနဲ့လိုက်ဖက်တဲ့အဝတ်စားတွေကိုရွေးရတယ်မှာအနေခါအတွက်တော့သိပ်ပြီးလွယ်ကူလွန်းလာပါတယ်ငငယ်လေးတွေကနှိမ့်စင်တဲ့မြသူမကိုကြောင်းလိုက်ပို့ပြီးပြောမှာကုမ္ပဏီကိုသွားတက်တဲ့ဖခင်ဖြစ်သူဝှလေးရှိတဲ့အဲ့ဒီဖက်ရှင်တွေဟာသူမရဲ့မျက်လုံးတွေထဲမှာဆွေးနေခြင်းကြောင့်ပဲဖြစ်ပါတယ်အနာခွင်ကအနေခါရွေးပေးလိုက်တဲ့အဝတ်စားတွေကိုဝှက်လိုက်ပြီးပြန်ထွက်လာတော့သူ့ရဲ့နှခိုင်းကိုကင်ပြောမှအသင့်ဆောင်နေတဲ့အာနာတခွင်ရဲ့ရှေ့မှာရှောက်သွားပြီးအာနာတခွင်ကခေါင်းလေးမှော့ပေးလိုက်ပါတယ်အနေခါကအာနာတခွင်ကိုနှစ်ခိုင်းစီးပြီးပြီမဲ့လေအာနာတခွင်ကခေါင်းပေါ်ထားတော့အကြီးထဲမှာအရက်ပူပါတယ်ဆိုကပို့ပြောမှမမီတော့လို့နှစ်ခိုင်းကိုစီးလို့မပြီးမချင်းခြေပြားလေးတွေထောက်ရတီမှာပြန်လို့မချရဲပဲရှိနေတော့အာအနေခါကထောက်ထားတဲ့ခြေပြားလေးတွေခွင်းချသွားပြီးကိုလေးနောက်ပြန်လဲကြမလို့ဖြစ်ရကာအာနာတခွင်ကတတိကြီးစွာနဲ့ပဲအနေခါကိုဖမ်းပြမပွေထိန်ထားလိုက်ပါတယ်နှစ်ယောက်သားရင်ဘက်ချင်းထိမတက်မျက်နှာချင်းဆိုင်ကလည်းဖြစ်သွားခဲ့ရင်နီးကနေတဲ့မျက်နှာတစ်ခုရဲ့ချူအန်အန်လေးရှိနေတဲ့မျက်ခုံးလေးနဲ့မဲနဲ့နဲ့မျက်ဝန်းတွေနဲ့တူစေးပြမချောနေတဲ့နားသားလေးနဲ့မတူမပါဖြစ်ရှိနေတဲ့ကာကြီးပုံနှကန်းလေးကိုအနေခါကလည်းကြည့်မလို့ဖြစ်နေတာကိုမေ့ပြီးအာယုံရမရပဲစိုက်ကြည့်နေမိပြီအမလီအနာတခွင်သူ့ကိုမျက်နာမလွယ်တဲ့စိုက်ကြည့်နေမဲ့တည်တော့အနေခါကိုလက်ထဲကနေတမင်လွတ်ချပြစ်လိုက်ပြီးအနေငယ်စောင်းနေသေးတဲ့နှခိုင်းလေးကိုသူ့ဘာသာသူပြန်ပြင်းလိုက်တာရှေ့ကဘလို့လူလဲခါကိုတမင်လွတ်ချလိုက်တာမလားမဖမ်းပြီးကျင်လဲစရည်ကမဖမ်းနဲ့လေဖမ်းပြီးမှလူကိုပြန်လွတ်ချပြစ်တာသိပြီပေါ့အနေခါတကယ်နာသွားတော့မျက်နာလေးရှုံ့မဲ့သွားပါတယ်အော်အဲ့ဒါလားအနာတခွင်ကသူ့တမင်မလုပ်တဲ့စတိုင်နဲ့သူ့ရဲ့လက်ညှိုးလေးနဲ့နှထင်ကိုပြန်ချောက်လိုက်ပြီးတော့ဟာမင်းကိုဖမ်းတော့ဖမ်းထားလိုက်တာပဲကွာရေချိုးပြီးတာမကြသေးတော့လက်ကချောပြီးလွတ်ကျသွားတာကိုကလည်းကိုညီသေးတယ်တက်တယ်မရှိပဲနဲ့တမင်လွတ်ကျတယ်ဆိုပြီးငါ့ကိုဆွဆွဲနေတော့ဂျေဆုရှင်ကိုပြန်စော်ကားနေမိတယ်ဆိုတာတတိထားမိရဲ့လားအနက်ခါကလက်ရကနေပြန်ချလိုက်ပြီးအနာတခွင်ကိုမျက်စောင်းလေးထိုးကနှခင်လေးကိုက်ပြလိုက်နဲ့လှုပ်နေတာဘာပီးကဲကြည့်နေရလဲငါကုမ္ပဏီသွားတော့မှဖက်နဲ့တရံယူပြီးအနောက်ကလိုက်ခဲ့အာနာတခွင်ကရှေ့ကနေအရင်ထွက်သွားပါတယ်အနေခါအာနာတခွင်စီးဖို့အတွက်ဖက်နဲ့တွေအများကြီးတန်းစီထားတဲ့ထဲကနေတရံကိုယူပြီးအောင်မှအနောက်ကနေလိုက်လာခဲ့ပါတယ်အာနာတခွင်ကအိတ်ခံတွေကစူဖာပေါ်မှာတင်းကလေးလေးချိတ်ပြောင်းမှာအနေခါဖက်နဲ့လာစီးပေးအကုန်အနေခါဖက်နဲ့လာစီးပေးကိုအသင်ဆောင်နေပါတယ်အနေခါအာနာတခွင်ရဲ့ရှေ့မှာဖက်နဲ့စီးပေးဖို့ယူလေးထောက်ပြောင်းမှထိုင်ချလိုက်ပြီအနေခါရှင်ဖက်နဲ့လေးကြိုက်ပြီးအာနာတခွင်ကခေါ်လိုက်ခြင်းကြောင့်အာနာတခွင်ကိုပေါ့ကြည့်ပြီးထိုးလိုက်ပါတယ်မင်းအသက်ဘယ်လောက်လဲ20ပါ20တဲ့လား20ဆိုရဲအသက်ရွယ်နဲ့လိုက်ဖက်တဲ့မျက်လုံးမရှိဘူးလားဒီဖက်နဲ့ကမကြိုက်တော့ပြန်လဲဟုတ်အနေခါကမျက်နှာငယ်လေးနဲ့ဘာမှပြန်မပြောတော့ဘဲသူမယူလာတဲ့ရှူဖက်နဲ့ကိုသွားပြန်လဲပါတယ်ဒီဖက်နဲ့ဆိုရင်ရောရပြီလားမကြိုက်ဘူးအနေခါနောက်တစ်ခါပြန်သွားလဲရပြန်ပါတယ်ဒီဖက်နဲ့ဆိုရင်ရောရပြီလားမကြိုက်ဘူးအနေခါဖက်နဲ့ယူပြီးပြန်ဆင်းလာလိုက်ဖက်နဲ့ပြန်သွားလဲလိုက်နဲ့အပေါ်နဲ့အောက်ကိုစေခါထက်မနေသွားနေရပြီးတော့တော့ငါမကြိုက်သေးဘူးကွာအနေခါလူကလည်းမော်ပြီးချစ်တောက်တွေကလည်းတုန်နေပြီလို့ထင်ရပြီးအနာတခွင်ကိုလည်းဟိုက်ချင်တဲ့စိတ်တွေဖြစ်ပေါ်လာပါတယ်ရှေ့ကဘလို့လူလဲရှေ့ရဲ့ဘီရိုတွေကဖက်နဲ့တွေကယာနေချီပြောင်းမရှိနေတာရှင်ကြီးပင်ဟာကြိုက်လေခါဘလို့လို့သိမှလဲဘယ်ဖက်နဲ့ယူလာယူလာခါယူလာတဲ့ဖက်နဲ့တွေကိုရှင်ကြီးကကြိုက်တယ်ဆိုတာကိုမရှိဘူးခါလဲပြီးတာလဲစေခါမကတော့တယောက်တည်းအပေါ်တက်လိုက်ရအောက်ပြန်ဆင်းလိုက်ရနဲ့ခါရဲ့ချစ်တောင်းတွေလဲနှာပြီးတူဝင်တော့မယ်အဲ့ဒါရှင်ကြီးသိရဲ့လားအဲ့ဒါဘာဖြစ်လဲမင်းကမကျေနပ်ဘူးလားမင်းကငါရဲ့တောက်တူမရလေငါကြိုက်တယ်မပြောပင်ချင်းမင်းလဲပြရမှာပဲဟမ်အမ်ခါရဲ့ချစ်တောင်းတွေကမရတော့ရှင်ကြီးခါကိုတမင်တက်တက်ညစ်ပြောင်းမှခိုင်းနေတာလဲခါသိတယ်။ကုမ္ပဏီစီဝေးရှိတယ်ဆို။နောက်ကြနေပြီ။ဒီဖက်နဲ့ပဲစီပြီးရှင်ကြီးသွားလိုက်ပါတော့နော်။အနေခါအနာတခွင်ကိုတော့ညင်းထိန်မပေးတော့ဘဲနဲ့ပျော်ပျော်စွစွနဲ့သူ့မရဲ့ဘေးမှာချထားတဲ့ရှူဖက်နဲ့ကိုအနာတခွင်ကိုအမြန်ကောက်ဆုတ်စီးပေးလိုက်ပါတယ်။အနာတခွင်ညင်းလိုက်မှကြောက်ပြီးစီးပေးပြီးတာနဲ့အနေခါကြောက်အိတ်ခန်းထဲကနေအိတ်ပေါ်ကိုအမြန်ပြေးတက်သွားပါတော့တယ်။အနာတခွင်ကအနန်းခါကိုချက်ပြောင်းမှညစ်ခိုင်းလို့မရတော့မှတိတော့ပြေးတက်သွားတဲ့အနန်းခါကိုလမ်းကြည့်ပြီးခေါင်းလေးရမ်းခါလိုက်ရင်းနဲ့ရေရေလေးပြုံးကကုမ္ပဏီကိုထွက်သွားပါတော့တယ်
เจ้าคนนี้เป็นอุณิมิยันทศกัณฐ์เงี้ยที่กูชอบตัวลีบินสิ่งที่กูไม่ใช่ไหนเนาะเชียร์เชียร์เรื่องพี่สาวไทยนี่เด็กสวยจีกูเดี๋ยวเธอสาวเป็นสวยจีกูเล็กกว่าอากงเลยพี่มาใหญ่ชาไปเลยเนี่ยขมยารูปยาที่กูเป็นนี่มาจงเนี่ยจู่ๆในบางพี่สาวอาจจะเล็กเล็กลูกหลานพี่มาอากงเสียงพี่มาเจ้ากูสิ่งอุณิยากันนี่แก่ทุกชนิดจ้าละน้าอย่าลาเรื่องเก่าก้าเจ้าเธอเป็นเล่าเก่าปีโตนี่แต่นี่ลูกเลย ขมยารูรีก็เป็นเล่าเต่าปีเบียวมาซีอุ่นทารุเลยฮะเจ้าไปตู้กูมาแล็บทูทารามาเชื่ออุ่นดีไม่แย่ขมยาเอเซนเน่ไนเชียเบียวมาเจ้าอยากกู้เจนตีขากูมาโซกันอีกกองเลยไหมอาณาดูขึ้นกูมีนาเน่เชียเชเน่อาลูทับปีจูสุวารีอุ่นดีไม่แย่เลยตู้ยันเอาการีน้าทางกองเนี่ยแต่เน่ตู้กูเบียวตัวดีมาเจ้าตาลูเน่ลีเดนไปเชงกูเล็บปีจีไหลไปเลยตู้เล็บจีไหลจานเน่ใคร ตู้กูเว็บเจียบมาใส่จีนี่เลยอาณาดูขึ้นเย่น่าจะมุดเดียบเนี่ยนี่เลยสู้ชาชามเนี่ยวุ้นหนุ่ยเนี่ยส่งตัวลีบารีอุณิมิยันเจ้าตู้ยังใส่เทียมมาทีมเนี่ยวุ้นยาตีตู้จ้ะเจ้ากูเจเนลุลาเดลุคันสายาบีอ่ะดูได้มาอุณิมิยันไปเชียบปงยืดปอลาระกะตู้ยังตามเว็บเชียบไปมาฮับบุไม่เป็นไรอุณิมิยันอ่ะดูได้มาปอลาเรตตามเพื่อตุ้งเงี้ยกับปงยืดกูอ่ะดูด้วยกล้องในข่ายยันปีออกมาเท่าเปล่าไรบี อนาคตคุณก็ใจไม่ได้เอาปงใจใจจีไรบีหรอกไม่งั้นตัวรู้สาวปีเดียวนี่เลยอาเย็บใจแม่ซีโอติยังปอลิฮะใจแม่ไม่เข้าใจละอนาคตคุณก็อุ้นี่ไม่ยังเชื่อกูจะไปชอบตัวก้าอุ้นี่ไม่ยังจะเอาเลยอนาคตนี่ขั้นละเราชีเดนชอบไปใจแม่สุดสกาวกูจะไม่ไปเลยอนาคตคุณยังขั้นละเราชีเดนจะตัวแม่เนี่ยมูใส่เอวามาชินี่เดียวดูตาดูหาเปลี่ยนใจไรบี อาณาดูขึ้นก็ไม่มาจบปีเปลี่ยนมาใส่จริงเลยก้าจ้าบ่ไม่งั้นอาจจะดรอปมาไม่เข้าใจเกาหลีเจ้าไปใจแม่รู้เจ้าแต่แกนั้นมาขอไทยตีเลยชาติเดียวจะตาไปจริงเนี่ยงั้นกูจบเบียวมาไม่ไหนในตอนเล็กเนี่ยใช่ไม่เจ้าซีอุนี่อ่ะงั้นกูเปลี่ยนเบียวมาปีสี่ยามเองอาณาดูขึ้นอ่ะอุนี่ไม่ยังสกัดดีกูงี้อ่ะลูกปองเบียร์บอกน้าทำไรอ่ะตลอดอยู่ในแคลิจูกีตัวเบียวมา แม่เปียงลีกูอุ้นี่ไม่ยังมีตาเอาที่แม่เปียงเปล่าเลยถ้าน่ะแล้วเสียชีวิตเสร็จหรือเปล่าถ้าน่ะก็อาณาดูขึ้นกูก็ยังเปล่าเลยบีแม่บอกลีกูก็เสียชีวิตเนี่ยไม่ดีกว่าไล่เก่าแค่บีอาลูยังเชื่อมามาไม่ยืดจักรอันไหนชอบกูจริงอ่ะปีบารีอุ้นี่ไม่ยังก็แม่ก็ยังเชื่อบารีจ้ะอาลูยังเชื่อมาเป็นจริงอ่ะบ้าไหมจันทร์รู้กงนี้สีอุ่นติดกันหรอช่างแม่เชื่อบารี ปีรอเชียร์เชนี่เทมาเลยอันนี้ส่งเชียร์รีไปใส่ชาเรตุเล็บเช็ดเดียวเจ้าจีนยาอินเน่เบจีนี่เอซีเวจีมาเบเช่นน่าจะยอมยาเชียร์เชนี่อาลูปยัยจูโอ้มาเล็กเขาแต่หนุ่ยอาณาดูขึ้นก็ชิมยาไรจ้าบารีอาณาดูขึ้นก็เล็กเขาแต่หนุ่ยก็น่าเท่านี้จะมั่วเบอุ้นี่ไม่ยังกูเราเบียวนี่เพื่อตาใส่จีบีเขาเลยก็เล็ดแต่ยังยิ่งเนี่ยบ้าอุ้นี่ไม่ยังเจ้าตัวเองช่วงนี้จีก็ล้มวันเลยมาแค่ไหนกะ อาณาดูขึ้นก็เลยไม่จีเนตจีดูเน่ไทยนี่อาการนี่ใช่ยังไรบีเมียนตั้งเบียวมาเบียวลมนี่เนี่ยอุ้นี่ไม่ยังอาณาดูขึ้นก็เลยยูทูบีตัดดีบีกาสิวิคันฟ้าเทกันนี่ตัวเองยังสมกับชุดตัวไรบารีอาณาดูขึ้นก็เลยตัวเองพอมาไม่จีเนตจีดูเน่ช่องตั้งไปเบียวมาชุดตัวยังเลยอุ้นี่ไม่ยังกูแต่ใจใจเนี่ยไทยที่ยังจีเนตปีติดด้วยเทโลนี่ตัวก้าอาณาดูขึ้นเปลี่ยนในยามไม่ใช่ไหนหนอเปล่าฮะอุ้นี่ไม่ยัง ทีนี้ขมยาเจ้ากูตัดดีไปตัวเลยเนาะขมยาอับยอดีตัวเลยตั้งไม่ใจเข้ามาปอไปดูว่าไปรู้ช่องมิวดีเนี่ยทีนี้อาการเนี่ยปีไปช่วยตัวยาปีจันนี่ดูท่าช่องปีอาเมตุกะจบละขมยาจริงละสระพี่เชื่อตัววาเลยไหมอาณาดูขึ้นก็เอ็นนี่ยังอยากเข้ายังเข้ากามาจะเข้ามาเนี่ยไปมาสาบุเก็บไปทีนี้ว่าทุกๆเส้นไปยาสารานี่ไอ้เอากูเส้นอะไรไปเนี่ยอันนี้ข้าก็ อาณาดูขึ้นยาสามสาบุลุสุรอเปลี่ยนจีสวาพามันไม่ใช่เดลิเบย่าลียาวกามาไปสารานเนเบทากาตัวมาสาบุจ้ะเข้าสวยเปลี่ยนนี่บารีอาณาดูขึ้นเจ้ามีโบกันเนี่ยมาอันนี้ข้าชินีรากุมีตัวเลยก็ยิ่งมาใส่เบย์ชี้แก่ติดตาเรามาอันเต็นชีเดเป็นติดตลกุชูบีรอไอโบเปลี่ยนเจ้าปวดจ้ะเชื่อเล่นหนุนเล่นไรเดชิมาเบย์อาณาดูขึ้นยันนักข่าวว่ามาเข้าสวยเปลี่ยนอันเนี่ยติดติงเลยกาไอโบมาเจ้าเปลี่ยนเลยเจ้าเอาที่สวยสาวนี่เดชิมา อันนี้ค่ะย่าเลยจีไม่เอารับบาลเลยเนี่ยเลยอาณาดูขึ้นอ่ะอันนี้ค่ะเข้าสวยเปลี่ยนสารนี่แม่ติดติดเย็นเนี่ยจะไม่ยกดีจีเนี่ยปีมาลายแบบไม่ไรบาลเลยอันนี้ค่ะเลย
ခေါင်းဆွဲမြင်းလေးကိုကျူနဲ့ညက်ပြီးအောင်မှပုံနေတဲ့အတွက်ကြောင့်လေအေးအေးလေးနဲ့ပုတ်ပြီးကလေးလေးတောက်လို့လွတ်လပ်စွာခေါင်းဆွဲပြုတ်စားဖို့အတွက်တက်ကြွပြီးအောင်မှအားခဲနေတဲ့အချိန်မှာပဲအပြီးမှလာရက်ပြီးမိနေတဲ့အာနာတခွင်ကိုမှော့ကြည့်လိုက်ပြီးခါလာဗိုက်စားလို့ခေါင်းဆွဲပြုတ်စားမလို့လေဘာဖြစ်လို့လေအာနာတခွင်အနေခေါင်းမီးတီကိုစိတ်ထဲမရောက်မရောက်ပါဘဲပကံနေကခေါင်းဆွဲကိုကြည့်ပြီးအရန်စားကျင်လာကကျတွေးကိုယ်တော်ဘယ်နဲ့ချိန်မျိုးမဲမသိပြန်ပြောင်းမှမျိုးချလိုက်မိပါတယ်ရုပ်ကြရလဲခါလို့ပဲဗိုက်စားလို့လားအနေခါအာနာတခွင်ရဲ့လက်ထက်ကပန်းသီးကိုကြည့်ပြီးမေးလိုက်တာပါငါလားအဲ့ဒီခါမှအာနာတခွင်သူ့ရဲ့ဖြစ်ပြပုံကိုအရန်တိတာသွားပြီလားဆိုတာကိုတတိချားမိပြီးမျက်နာလေးပြန်တီးပစ်လိုက်ပြီးထိမ့်လိုက်ကဟုတ်တယ်ဒီခဲထဲမှာရှင်ကြီးနဲ့ခါနှစ်ယောက်ပဲရှိတော့ရှင်ကြီးကိုမမေးလို့ခါကဘသူ့ကိုမရမှာလဲကဲပါကွာအဖွားကြီးပေါက်စားကြလို့ပေကိုရှည်လို့နေငါဗိုက်စာနေလို့တော့မဟုတ်ဘူးဒါပေမဲ့ခောက်ဆယ်ပြုတ်စားကျင်တဲ့စိတ်ဖြစ်လာလို့ငါအတွက်လည်းတပွဲပြုတ်ပြီဒါဆိုရင်လေရှင်ကြီးစောင့်နေရမှာဆိုလို့ခါလည်းမစားသေးဘူးခါအတွက်ပြုတ်ထားတာစားလိုက်ပါလားခါပါသားပဲအစ်စ်ထက်ပြောင်းမှပြုတ်လိုက်ပါတော့မယ်အာနာတခွင်ဗိုက်စာနေသေးကဟန်ဆောင်ထင်းလို့လည်းမရတဲ့အတွက်အိုကေလေငါလည်းအပေါ်မှာလှုပ်ရှားရရှိသေးလို့ဒါပဲယူသွားလိုက်တော့မယ်အနေခါကအာနာတခွင်ရဲ့ပုံစံကိုအကဲခတ်လိုက်ပြီးဟာလာပြောင်းမှဟန်ဆောင်နေသေးတယ်ခါမသိခဲ့မယ်ဗိုက်ဆိုင်ရင်လဲစားတယ်ပေါ့ရှင်ကြီးကိုရှင်ကြီးများတယောက်ဆောင်ကောင်းတဲ့သူများအထင်နေရလားမသိဘူးအာနာတခွင်ကခေါင်းဆွဲပြုတ်ပကံကိုချူပြီးတော့အော်အနက်ခါမနေ့ပြန်မနေ့စားငါအတွက်မြမရိုးရမောင်ကချက်ပေးချပါဟမ်ခါကမောင်ကမချက်တတ်ဘူးရှင်ကြီးရဲ့ငါ့ကိုစင်ချင်မပေးနဲ့အနက်ခါငါစားချင်တာမဲ့တဲ့များမင်းချက်ကြွေးရမှာမင်းရဲ့တောင်းဝန်ပဲအေးမချက်တက်ဘူးဆိုရင်လဲချက်တက်အောင်တင်လိုက်မနဲ့ငါစားချင်တယ်နော်ဟမ်ဒီချိန်ကျောင်းမခါကဘယ်မှာသွားတင်ရမှာလဲလို့မနဲ့ပြန်မလုပ်ပါနဲ့နောက်နေ့မှစားလိမ့်နော်မရအောင်ညတွင်ချင်းအွန်လိုင်းပေါ်ကနေမောင်ကြီးကချက်နေကိုရှာပြောမှတင်မနဲ့ကြိုင်အစင်သစ်ချက်ပေါ့မနဲ့ကြိုင်အစင်သစ်ချက်ပါအနက်ခါမျက်နှာလေးရှုံ့မဲ့သွားလိပြီးခေါဆွဲပြုတ်တော့စားချင်စိတ်မရှိတော့ဒါနဲ့ငါမင်းကိုပြောချမယ်နော်နောက်နေ့ကနေစပြီးငါ့ကိုရှင်ကြီးရှင်ကြီးနဲ့မခေါ်နဲ့ခေါ်ပါပဲရှင်ကြီးမခေါ်အောင်နာမည်မပြောပြတာအနက်ခငါ့မင်းကိုမခေါ်နဲ့လို့ပြောရင်မင်းထက်မခေါ်နဲ့လေငါ့ရဲ့နာမည်လဲမင်းသိစရာမလို့နောက်နေ့ကစပြီးအောင်ငါ့ကိုကိုကြီးလို့ပဲမင်းခေါ်ရမယ်အနက်ခကမိဘတွေမှာလက်ခဲစူစူလေးဖြစ်ကြနေခဲ့ရင်ဖုန်းထဲကနေပဲမောင်ဟင်ကချက်နီးတွေကိုတင်ရလေးပါတယ်အာနာတခွင်အယားထမျက်နှာတန့်စင်ပြီးမနစ်စာစားရန်အောက်ကိုဆင်းလာခဲ့ပါတယ်နက်ခငါစားချင်တဲ့မဟွင်ကရပြီလားအာနာတခွင်စပွဲမှာဝင်ထိုင်တာနဲ့အပြိုင်မဟွင်ကားကိုမေးလေပါတော့တယ်ဟုတ်ခါထက်ပြီမယ်ခဏစအာနာတခွင်ကအနေခါထက်ပြီလူလာတဲ့မဟွင်ကားကိုအနက်ကလည်းမှွေးပြမှဆွေးဆောင်နေတာမို့ဟင်းရီကလည်းအယမ်းမပူတဲ့အတွက်အပါတရားနဲ့ပဲဇွန်နဲ့ခက်ပြောင်းမှပါစက်သေးကိုထည့်လိုက်ပါတယ်အာနာတခွင်သူစားလိုက်တဲ့မဟွင်ကားကြောင့်မျက်နှာတစ်ခုလုံးပက်ရှုံးသွားကနီနာမှာရှိနေတဲ့ဖန်ခွက်တွေကရေကိုအကုန်မှော့တော့လိုက်ပါတယ်။အနက်ခမင်းမုံဟင်ကားကိုဘလို့ချက်တာလဲ။ဟမ်ငါအပြည့်စားလို့ကိုမရအောင်ငါတူးနေတာပဲကွာ။အနက်ခတောင်အာနာတခွင်ရဲ့မျက်နှာကကြည့်ပြီးရည်ကြီးပက်ကြီးဖြစ်လာပါတယ်။သူမရည်တာကိုလည်းအာနာတခွင်မြင်မှစိုး၍စက်ဖက်ကိုလှည့်ပြီးမျက်နှာကိုလက်လေးနဲ့ကာပြောင်းမှရည်လိုက်ရင်မှတ်ပြီလား။မချက်တတ်ဘူးလို့ပြောနေတယ်လေ။အဲ့ဒါခါကိုအနိုင်ကျင့်ပြောင်းမှကြီးကြအောင်အနက်ခရှင်းရှင်းရှင်းအရေးငန်သွားလားအာနာတခွင်ကဘာမှမပြောသေးပဲအနက်ခကိုစိုက်ပြီးကြည့်ပါတယ်ဟေးခါလီခါလီခါမီးမကြည့်လိုက်ပြီလို့ပါခါရှင်းကိုနောက်ထပ်ကြပွဲအသိပြပြီးမယ်နော်ဘာဘာပြောတာအော်ခါကိုကြီးကိုနောက်ထပ်ပွဲအသိထပ်ပြောင်းမပြင်ပြီးမယ်လို့ပြောတာပါမင်းကနကပြောလိုက်တာအဲ့လိုမဟုတ်ပါအာနာတခွင်အနက်ခကိုတနေ့တမျိုးမယိုးအောင်အပြစ်ရှာခြင်း၍စကားရှာနေတာပါတကယ်ပါကိုခိုင်းကြီးကိုကိုကြီးအတွက်မောင်ရင်ကပွဲအစ်င့်ပြင်ပေးမယ်လို့ပြောတာပါကိုကြီးရေခဏဆောင်နော်ခါတော့ယူပေးမယ်မကြောင်းအနေခါကသူ့ကိုတမင်အပြစ်ရှာခြင်းနေမသိတော့အာနာတခွင်ကိုအတက်နိုင်ဆုံးချိုးနိုင်သမျှချိုးပြီးမျက်နှာချိုးတီးပြကမောင်ရင်ကပွဲအစ်င့်သွားပြင်ပေးလိုက်ပါတယ်အာနာတခွင်ကအနေခါထည့်ယူလာတဲ့မောင်ရင်ကကိုစားလို့ပြီးသွားပြီးအနေခါနောက်တစ်ခါပါချက်ချက်မငယ်စီနဲ့စားလာမဟုတ်ရင်ငါမင်းကိုအပြစ်ပေးရလိမ့်မယ်အနက်ခါကကောင်းလေးကိုညှိပြလိုက်ရင်အာနာတခွင်လက်ထွက်သွားတော့ဟိုဒီမှာဘာလို့မိန်ကလေးတယောက်မှမရှိရတာလဲဟင်
အနေခါရဲ့မိကွန်းကြောင့်အာနာတခွင်ခြေလဲတို့တုတ်ဆိုင်သွားပြီးအနေခါကိုပြန်လဲကြည့်ပြီးအပေါ်ပြတ်တက်သွားပါတယ်အနေခါကြောင့်ဘာမှမပြောသွားတဲ့အာနာတခွင်ကိုကြည့်ပြီးဟာမဟုတ်ပါလေရောသူသူကအချောက်ကြီးများလားဟုတ်မှာဒါကြောင့်အိမ်မှာဘယ်မိန်ကလေးတယောက်မှမထတာပဲဖြစ်ရမယ်အာနာတခွင်အပေါ်ကနေပြန်ဆင်းလာပြီးအနေခါကိုရဲ့ကြည့်နေပါတယ်အနေခါကတော့သူ့စိတ်နဲ့သူ့သွေးချင်ရာတွေကိုစွတ်တွေးနေပြီးအနာတခွင်ပြီးမှရောက်နေမှလည်းအနက်ခါကမသိပါအနက်ခရှင်ရှင်အနက်ခကြောင့်အနာတခွင်အော်လိုက်မှအတွေးကြီးရက်သွားလေလူလေးကလည်းလက်ဖြတ်သွားပြောထိုင်ရကနေခြာရမြင်ရင်အနက်ခကအနာတခွင်ဘက်ကိုလှည့်ကြည့်လိုက်တော့စပွဲကိုလက်ထောက်ပြီးခေါင်းလေးဆောင်းရက်ပြီးတော့သူ့မကိုစိုက်ကြည့်နေတဲ့အနာတခွင်ရဲ့မျက်နှာကြီးနဲ့ထိမိသွားရာနှစ်ယောက်သားနှဲမိသွားပါတယ်အနက်ခကိုလေးနောက်ကိုအမြဲရုတ်ကဆုပ်လိုက်ပြီးတော့မျက်နှာလေးကလည်းပန်းနုရောက်တန်းလာခဲ့ပါတယ်အနာတခွင်ကလည်းအနံခါဘလို့နေလဲဆိုတာမသိပေမဲ့သူ့ရဲ့နှကန်းထက်မှာထူးခြားမှုလေးတစ်ခုထင်ကျန်ရစ်ခဲ့တာတော့အမှန်ပဲဖြစ်ပြီးအနံခါကိုလည်းမျက်တောင်မခန့်စိုက်ကြည့်လဲသူ့ရဲ့နှကန်းလေးကိုလက်ဖြင့်ပုတ်ကင်နေမိကအနာတခွင်အတွေးတွေနဲ့စိတ်တွေပြန့်လွင့်နေရင်အနံခါကအနာတခွင်ရဲ့စိုက်ကြည့်မှုတွေကြောင့်ပို့ပြီးမှအနေခက်လာကနှရွက်လေးတော်နှီးမြန်းလာလေးပါတော့တယ်အနာတခွင်ကအနံခါမှာရောက်နေတဲ့အကြည့်တွေနဲ့ပြန့်လွင့်နေတဲ့စိတ်တွေအမြဲရှင်းထုတ်လိုက်ပြီးမျက်နှာပြည့်တိလိုက်ပြီးမှရော့ဒီစာရွက်မှာလက်မှတ်ထိုးစာချုပ်တစ်ခုနဲ့ဘောပဲလေးအနေခါရဲ့ရှစ်ကိုတိုးပေးလိုက်ပါတယ်အနေခါကလည်းအာနာတခွင်တိုးပေးလာတဲ့စာချုပ်ကကောက်ပြီးဖတ်လိုက်ပါတယ်စာချုပ်နဲ့တော့မှလက်မှတ်ထိုးခိုင်းနေစရောခါကိုမယုံလို့လားခါထက်ပြေးမှကြောက်လို့လားခါအဲ့လိုမလုပ်ပါဘူးခါကပြောတဲ့အတိုင်းပဲလုပ်တတ်တယ်ကိုကြီးအနေခါတကယ်လို့တနေ့မင်းရဲ့စိတ်တွေမပြောင်းလဲဘူးလို့မင်းမပြောနိုင်ဘူးလေအဲ့တော့စကားပေါ်တွေမပြောပဲဒီမှာလက်မှတ်တစ်ခါတည်းထိုးပေးလိုက်အနက်ခါဘာမှထက်မပြောပဲလက်မှတ်ထိုးပေးလိုက်ပါတယ်ရပြီလားအာနာတခွေကလည်းမှတ်ပြုံးလေးတစ်ချက်ပြုံးလိုက်ပြီးအနက်ခါလက်မှတ်ထိုးပြီးသားစောင့်ရက်လေးကိုယူကြည့်လိုက်ပြီးတော့လိတ်သိမ်းလိုက်ရင်အေးငါအနောက်ကလိုက်ပြီးဝတ်စံငါအနောက်ကလိုက်ပြီးတော့ဝတ်စားလိုက်ပြီးပြင်ပြီးအာနာတခွေအရှိကထွက်သွားတော့အနက်ခါကအနောက်ကနေချက်ချင်းထားပြီးလိုက်သွားပါတယ်အနာတခွင်ကုမ္ပဏီသွားဖို့အဝတ်စားလဲပေးတာနဲ့လက်မနိုင်လေးကောက်ပတ်လိုက်ပြီးခညာစွာအောက်ကဆင်းသွားပါတယ်။အ내ခါကအနာတခွင်ရဲ့နောက်ကနေအပြေလေးလိုက်လာခဲ့ရပြီးအဲခန်းမှာသူမဖက်နှက်စီပေးကိုစောင့်နေတဲ့အနာတခွင်ရဲ့ရှစ်မှာဂျူကလေးတုတ်ထိုင်ချလိုက်ပြီးအနာတခွင်ရဲ့ခြေထောက်ကိုကိုက်ပြီးဖက်နှက်စီပေးနေပါတယ်။အနာတခွင်ကသူ့ရဲ့ခြေထောက်ကိုကိုက်ပြီးတော့အ내ခါဖက်နှက်စီပေးနေတာကိုသဘောကျစွာမေးထောက်ပြီးကြည့်နေပါတယ်။အနေခါကအနာတခွင်ကိုဖက်နှက်စီးပေးပြီးတာနဲ့ချက်ချင်းထကအပေါ်ပြဲတက်သွားပါတယ်။အနာတခွင်ကထိုင်နေရကနေထရက်လိုက်ပြီးအနံခါရဲ့ကြောလေးကိုစိုက်ကြည့်နေမင်း။အမင်းကိုအခုလိုတွေခိုင်းရတဲ့အတွက်စိတ်မကောင်းပါအနံခါ။ဟာကွာ။ဒါဘလို့ဖြစ်တာလဲ။ဟိုကောင်ငါတို့ကိုတမင်လောက်ကြံတာပဲ။ငါသွားရှင်းရမယ်။တတိစိတ်လျှော့ပါအောင်။တယုံနဲ့တကုံနီတဲ့ပြဿနာဖြစ်ဘယ်ကောင်းပါမလဲ။ဗါလေ။ငါရဲ့ project ကိုပျက်စီးအောင်လာလုပ်နေတာကိုနေနေရမှာလားကွနေမင်းရဲ့ဆရငါရဲ့ဘဝမှာဘယ်သူတိုးတာမှလည်းမခံခဲ့ဘူးဘူးခံလည်းမခံနိုင်တိုးတာချင်းတွေ့တော့ငါကပဲတိုးတာမျိုးပဲရှိရမယ်ဦးနေမင်းရဲ့စိတ်တူတူနဲ့အာနာတခွင်ရဲ့ယုံခံကိုအမြန်လျှောက်သွားပါတယ်ဦးနေမင်းရဲ့တယောက်စိတ်တူတူနဲ့ပဲအာနာတခွင်ခြိုင်နဲ့ CEO ယုံခံတကာစောက်တွန်းဖွင့်လိုက်ပါတယ်ရောင်းမင်းဘာလုပ်တာလဲဟမ်ဦးနေမင်းရဲ့သူယူလာတဲ့ဖိုင်ပြပြလေးကိုအာနာတခွင်ရဲ့စပွဲပေါ်ကိုပြစ်တင်ပြီးမေးလိုက်ပါတယ်။အာနာတခွင်ကတော့ဦးနီမင်းရဲ့ပြစ်ပြီးတဲ့ဖိုင်စီကိုမျက်လုံးတစ်ချက်လေးတောင်မရွေ့ပါဘဲနဲ့ဦးနီမင်းရဲ့ကိုသာခုံမလက်ပိုက်ကထိုင်ပြီးအေးစေးတည်ငြိမ်စွာနဲ့ကြည်နေလိုက်ပါတယ်။ဦးနီမင်းရဲ့တယောက်သူပြောနေတာကိုနည်းနည်းလေးမှဂရုမစိုက်တဲ့အာနာတခွင်ကိုမျက်တောက်နေချင်းနဲ့ကြည့်ပြီးဘုံမနေပဲ။ဦးနီမင်းရဲ့ကအာနာတခွင်ရဲ့စပွဲကိုလဝါနဲ့ရိုက်လိုက်ရင်ခန္ဓာကိုယ်လေးအာနာတခွင်နဲ့အနည်းနိုင်တဲ့လောက်နေအောင်တိုးကပ်ပြီးအန်ကိုတင်းတင်းကြိတ်ထားလေမင်းကမင်း CEO ဖြစ်တိုင်းလှုပ်ချင်တိုင်းလှုပ်ခွင့်ရှိနေတယ်များထင်နေသလားအခုငါလှုပ်နေတဲ့ pair of ကိုအနောက်ကနေပြောင်းမှပြက်စီအောင်မင်းလှုပ်နေတယ်ဆိုတာလဲငါမသိဘူးများထင်နေသလားယောင်အေးမင်းဆိုတဲ့ကောင်နေမင်းရဲ့ဆိုတဲ့ငါမွေးထားတဲ့သားလောက်ပဲရှိပါသေးတယ်ကွာမင်းကမင်းတိတ်ပြောင်းမှထင်ကြည့်မနေနဲ့အာနာတခွင်ကဦးနေမင်းရဲ့သူ့မွေးတဲ့သားလောက်ပဲရှိတယ်ဆိုတဲ့စကားကြားပြီးမြဝန်းတို့ကအနည်းရောအဖြစ်တို့ကူးပြောင်းသွားရင်ထိုင်နေရကနေကုန်းထလိုက်ပြီးတော့ဦးနေမင်းရဲ့နဲ့နဖူးချင်းထိတဲ့အထိအာနာတခွင်လှုပ်လိုက်ပြီးအဲကျိတ်တဲ့နဲ့ကျုပ်ကို
ခမည်းအရဲ့သားနဲ့နိုင်ရှင်ရအောင်ခမည်းမှာသားဆိုတော့ရှိလို့လားဦးနေမင်းရဲ့မကြိုက်ဘူးမေမေပြန်မလာတော့ရင်တော့ဖေဖေနဲ့ပဲနေချင်တာမေမေသိမလို့ချင်းဖေဖေနဲ့ပဲသားနေချင်တာဖေဖေနဲ့ပဲသားနေချင်တယ်ဖေဖေနဲ့ပဲသားနေချင်တယ်ဟာလက်ရောက်သားနှစ်ပူးချင်းထိနေရင်မှဦးနေမင်းရဲ့ငငယ်သူထားခဲ့မိတဲ့သားဖြစ်သူရဲ့စကားတွေကိုရုပ်တရက်အထက်ထက်ပြန်ချမိရင်သူ့ရဲ့စိတ်ထဲမှာတမျိုးကြီးခံစားလိုက်ရပြီးခြောက်ခြားသွားပါတယ်အာနာတခွင်ကဦးနေမင်းရဲ့ဇောချွေးတွေပြန်နေတာကိုကြည့်ပြီးဦးနေမင်းရဲ့ကိုနာကြီးတဲ့စိတ်တွေနဲ့ကြာရှည်စွာမှဲ့လိုက်ရင်ခမည်းဘာဖြစ်သွားတာလဲကြည့်ရတာတခုခုကိုလန့်သွားတဲ့ပုံပဲဟမ်ကြောက်ထင်သိရတဲ့လောက်ပြောရရင်တော့မဟုတ်တာလှုပ်ထားတဲ့သူမျိုးလို့သားသမီးနဲ့ပတ်သက်ပြီးလန့်သွားတာဆိုရင်တော့ကိုမွေးထားတဲ့သားသမီးကိုပြစ်ခဲ့ပြီးတာဝန်မကျေတဲ့ပြင်ဖခင်မပီးသားတဲ့သူမျိုးတွေပေါ့ဘာအကွာဦးနေမင်းရဲ့တယောက်အနာပေါ်တုတ်ကျသွားပြီးဆက်ဆက်ထိမကန်ဖြစ်သွားခါအာနာတခွင်ရဲ့ရင်ဘက်ကအင်ဂျီစာကိုစောက်ဆွဲလိုက်ပါတယ်ဘော့စီအောင်ဘာဖြစ်သွားသေးလဲ VS ကအခန်းအပဝကနေရက်နေပြီးမဲ့အာနာတခွင်တို့အအေးခွဲပြုတ်ကျသွားပြီးကွဲတော်မသိတဲ့အတွက်အပြေးလေးအာနာတခွင်နားကိုရှောက်လာပါတယ်ခမည်းဘာလုပ်တာလဲကျောက်ဘော့စ်ကိုအခုလို့VS ကအာနာတခွင်ကိုထိရင်နည်းနည်းလေးမှမကြိုက်ပါဘူး။ VS မရိုင်းစမ်းနဲ့နောက်ဆုံးနေ။အာနာတခွင်ဆူလိုက်တော့ VS တယောက်ဥနီမင်းရံရဲ့လက်ကိုလွတ်လိုက်ပြီးနောက်ပြန်ဆုတ်သွားပါလေ။အာနာတခွင်သူ့ကိုယ်တိုင်ဥနီမင်းရံရဲ့လက်ကိုတင်းတင်းဖိပြောင်းမှဆုတ်ကိုင်လိုက်ပြီး။ကျောက်ကဥပမာပဲပြောရုံလေ။ခမရဘာကြောင့်ဒီလောက်ထိအောင်မှဒေါသထွက်နေရတာလဲ။ကျောက်ကဘာကြောင့်ရန်လို့နေရလဲ။အမေတရားကပြင်ကြတဲ့အခါမှာခါချင်းခါလိုက်မယ်။အမေတရားဆိုတာဘယ်တော့မှဖုံးကွယ်ထားလို့မရအောင်တနည်းနေတော့ဒေချပေါက်ပြန်ရောက်လာမှာပဲကြောက်မရွရဲပါဘူးခမည်းမအနာဟောင်းရှိမယ်မသိလို့ပါခမည်းအတွက်အနာပေါ်တုတ်ကျသွားတယ်လို့ဖြစ်သွားရင် sorry အနာတခွင်သူ့ရင်ဘက်အင်ဂျီကိုစုပ်ကွင်းချတဲ့ဦးနေမင်းရဲ့လက်ကိုဆွဲဖယ်ပစ်လိုက်ပြီးသူ့ရဲ့ handphone လေးကိုကောက်ကင်လိုက်ပါတယ်ငါရဲ့ pair off ကိုနောက်တစ်ခါနှောက်ရှက်ရင်မင်းမလွဲရောဦးနေမင်းရဲ့ handphone လေးကိုကင်ပြီးနှိပ်နေတဲ့အနာတခွင်ကိုလက်ညှိုးဖြင့်ချိုးကတတိပီးပြီးပြန်လဲရှောက်လာခဲ့ရင်အနေခအခုတက်ချင်းငါအတွက်ဖက်နဲ့တရံယူပြီးအိမ်ကဒရိုင်ဘာနဲ့ကုမ္ပဏီကရုံးခန်းစီကိုလိုက်လာခဲ့အာနာတခွင်ရဲ့ပစက်ကနေထွက်သွားတယ်အနေခဆိုရဲနန်းစားလေးကြောင့်ဦးနေမင်းရဲ့ခြေလမ်းတွေတုတ်ကနေရက်သွားပါတယ်အာနာတခွင်ကလည်းဦးနေမင်းရဲ့ကိုစားစီလိုတဲ့အတွက်အနေခကိုကုမ္ပဏီကိုတင်မခေါ်လိုက်တာဖြစ်ပါတယ်ဦးနေမင်းရဲ့ကအစကတော့ပြန်လဲပြောင်းမှအာနာတခွင်ကိုမေးတော့မလို့ပဲမဖြစ်နိုင်ဘူးဆိုရဲစိတ်နဲ့တနီယာကနေအာနာတခွင်ရဲ့ယုံခဲကိုမကြခဏလဲပြောင်းမှကြည်နေတော့တာတိတ်မကြလိုက်ပါအဲ့နဲ့ရောက်ကလေးပါဘူးလေးကိုယူလာပြီးတော့မှအာနာတခွင်ရဲ့ယုံခဲနဲ့ကိုဝင်သွားလေပါတယ်ဟဲ့ငါ့တမီးလေးတူတော့တူတယ်ဒါပေမဲ့မျက်နာတော့တေချာမမြင်ရသေးပါလားဦးနေမင်းရဲ့တောင်ကနာမငိမ့်မဲအာနာတခွင်ရဲ့ယုံခဲနဲ့ကိုသာမျက်စိမလွဲတဲ့ကြည်နေမိပါတယ်အာနာတခွင်ကလေဦးနေမင်းရဲ့တောင်အနေခါရဲ့မျက်နာကိုမြေသားသွားစီဖို့သူ့ထိုင်တဲ့ခုံရဲ့ရှေ့စပွဲပေါ်မှာခြေထောက်နှစ်ဖက်ကိုပြစ်တင်လိုက်ပါတယ်။အနေခါဒီဘက်ကနေလာစီပေး။အနေခါလည်းဘာမှပြောမနေတော့ပဲအာနာတခွင်ခိုင်းတဲ့အတိုင်းလိုက်လုပေးပါတယ်။ဟဲ့တမီးလေးငါ့တမီးလေးအနေခါပဲ။ဦးနေမင်းရကသူ့ရဲ့နောက်မှာရှိနေတဲ့စပွဲမှာကိုလေးကိုရိုက်နေသွားရင်စပွဲကိုလက်ဖြင့်ထောက်ကင်ထိုင်နေသူ့ရဲ့စိတ်ကိုမနှင်းထိန်လိုက်ရပါတယ်။တတိမမလျာဘလို့ကြောင့် CEO ကိုဖက်နဲ့စီးပြနေရလဲမင်းပစက်ကိုပိတ်ချာနေမင်းရဲ့တမီးကသူများရဲ့ခိုင်းပက်ဖြစ်စရာအကြောင်းမရှိငါတမီးလေးကဘယ်တော့မှသူများကိုအောက်ကျွတ်တတ်တဲ့သူမျိုးမဟုတ်ငါတမီးလေးမှအကြောင်းတော့ရှိရမယ်ဒါပေမဲ့ရန်စူရဲကောင်ကလုံးဝထင်သေးလို့မရတော့တခုခုတော့တခုခုပဲဒီကောင်စီကငါတမီးလေးကိုအမြဲဆုံးရအောင်ပြခေါ်မယ်ဦးနေမင်းရဲ့အနာတခွင်ကိုပြိုင်ပက်ထက်ပို့ပြီးအမေတရားတွေပို့၍ပွားလာခဲ့လေပါပြီ။အာနာတခွင်ကလည်းအ ਨੇ ခါဖက်နဲ့စီးပြီးတာကိုစိတ်နဲ့ခံပြီးသူ့ရဲ့ယုံခဲနေကနေဦးနေမင်းရဲ့ရိမ့်ရိုက်သွားတဲ့ပုံစံတွေမျက်နာတွေကိုမန်နေကနေတည်တည်ချာချာလေးကိုတွေ့မြင်နေရလို့အတော်လေးလည်းကြည်နဲ့သွားပါတယ်။ကိုကြီးခါပြန်လို့ရပြီလား။ပြန်လေ။ဒီညအိမ်မှာငါညစာမစားတော့ကြားလား။ဟုတ်။အဲ့ဆိုခါသွားပြီနော်။အ ਨੇ ခါပြန်သွားပြီးတော့နနိုင်လောက်ကြာမှာတော့အဖွားဖြစ်သူမူလဲမှိတ်သွားတယ်ဆိုပြီးဖုန်းဝင်လာတော့နမဟာဆိုင်မှာအနာတခွင်ချက်ချင်းပြန်သွားရပါတယ်ဖီးရဲ့မနေ့ပြန်နေစပြောင်းမှာဖွားစီမှာမင်းသွားနေရမယ်ငါစားဖွားကိုတည်တည်ကြကြဂရုစိုက်ပြီးနော်
ဟုတ်ကဲ့အေးမင်းရဲ့ပစ္စည်းတွေကိုသိမ်းဖို့ငါနဲ့အိမ်ထဲကိုလိုက်ခဲ့အာနာတခွင်အနေခါအိမ်ရောက်လာတဲ့နေ့တွေကဗီယက်ကိုအဲ့ဒီအိမ်ထဲမှာပြေးမနေတော့ပါဆရာတစ်ဘက်နှစ်ယောက်သားစကားပြောရင်အိမ်ထဲကိုအတူဆောက်ဝင်လိုက်တဲ့အချိန်ဒီဂျေတချင်းတန်မြူးမြူးတွေအကျဲကြီးကိုကြားလိုက်ရတယ်အာနာတခွင်နဲ့ဗီယက်နှစ်ယောက်သားမျက်နှာချင်းဆိုင်သွားကြပြီးတော့အိမ်ထဲမှာဖြည်းဖြည်းချင်းအတူဝင်သွားကြရင်လည်းအာနာတခွင်သူ့အရင်ဆုံးခေါင်းလေးပြူချင်းလိုက်တော့ခြောက်လဲမှကျင်းမပြီးအတူလေးနဲ့လက်တလုံးကိုင်းကျိုးလေးနဲ့ရှင်ပြက်အင်ဂျင်လေးဝှက်ပြီးတယောက်ထင်အကဲနဲ့မှအပီတွတ်နေတဲ့အနန်းခါကိုအာနာတခွင်ကတွေ့လိုက်ရတာဟဲဒီကောင်းပါလေဘလို့ဖြစ်တာလဲဝတ်ထားတာလဲတူတီတူနဲ့နဲ့မဖြစ်ဘူးမဖြစ်ဘူးဗီရဲ့ကငါအแทပေးဝင်လို့မဖြစ်ဘူးအာနာတခွင်သူ့လိုပဲကုန်းနေတဲ့ဗီရဲ့ရဲ့ရှစ်မှာမမမမပိတ်ရက်လိုက်ပြီးတော့ဗီရဲ့ကလည်းအာနာတခွင်ကိုဘာဖြစ်နေလဲဆိုရဲကြည့်နေကြည့်လိုက်ရင်ဗီရဲ့မင်းပြန်တော့ကွာဗျာကျွန်တော်ပြည့်စည်တွေတင်ရအောင်ပါလေပြည့်စည်လားမနေ့မှပဲတင်လဲရတယ်ကွာတော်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 တော့ဘာဖြစ်လို့လဲခုနကကောင်းကြီးပါအแทပါပဲသူရှိနေရလဲဟိုအနက်ခါလာဗီရက်ကပြောရေးဆိုရင်အာနာတခွင်ကိုကြော်ပြီးအိတ်ခန်းလေးကိုလမ်းကြည့်ဖို့စူးစားပါတယ်အာနာတခွင်ကလည်းသူ့ရဲ့ခန္ဓာကိုယ်ကြီးနဲ့ဗီရက်ရှိကနေလိုက်ကာနေတာဗီရက်ငါပြောနေရလေအแทပါပဲသူပဲဖြစ်ဖြစ်အနန်းခါပဲဖြစ်ဖြစ်မင်းသိစရာမလိုသွားတော့ဗီရက်ကသူ့ကိုဘာကြောင့်အာနာတခွင်စိတ်တူမှန်းနားမလဲကဒီတိုင်လေးပဲနှောက်လဲနှောက်လဲကြည့်နေအိမ်ကထွက်သွားခဲ့ရင်အာနာတခွင်ကဗီရက်လုံးဝပြောက်ွယ်သွားမှအနန်းခါကနေတဲ့အနာကိုရှောက်သွားပါတယ်အနန်းခါမင်းအဲ့ဒါဘာဖြစ်နေရလဲအဲ့ကန်းစပွဲပေါ်မှာဝိုင်ပလင်းနေကြည့်လိုက်ပြီးအနန်းခါကိုအော်မေးလိုက်ပါတယ်ဟမ်ဘာတူလဲကိုကြီးလားဟာမဖြစ်နိုင်ဘူးငါမိုးပြီးဘာရှောက်ပြောနေရလဲဒါဆိုကိုခါရှိကိုရောက်နေတာဘာတူလဲခိုင်ကိုကြီးအချောင်းနဲ့တူတဲ့နှက်သားလေးလားဘာကွာငါကမင်းကဘာကြည့်ပြောင်းမှအချောက်လို့ပြောရတာလေအနက်ခအနက်ခဝိုင်တွေတောက်ပြီးပါးတွေကလည်းနေရနေပြီးတော့မူမူလေးနဲ့ချစ်စရာကောင်းအောင်လဲရှင်နေတက်ပါသေးတယ်နှက်သားလေးကိုမပြောဘူးခါပြောတာကခိုင်ကိုကြီးအချောက်ကိုပြောတာပါနှက်သားလေးရဲ့စိတ်မဆိုးနဲ့စိတ်မဆိုးနဲ့နော်ခါတကယ်ပြောတာသိလားခိုင်ကိုရလေအိမ်မှာဆိုရင်ဘယ်မင်းကလေးမှမထောင်အကုန်သူ့ထိုင်ငယ်တဲ့ကောင်းလေးချော်ချော်လေးတွေကြီးပဲနှက်သားလေးရဲ့ငါကအိမ်မှာမိန်းကလေးမထားတာနဲ့ပဲမိရဲ့အမြင်မှာငါအချောက်ဖြစ်သွားတယ်ပေါ့လေအတိတ်ပဲမရှိတာဟုတ်ပါတယ်ဆိုမနေ့ကဆိုလို့ရှိရင်ခါသူနဲ့မတော်တဆနမ်းမိတာလေဒါပေမဲ့နှစ်သားလေးရင်သူနဲ့နမ်းမိတော့ခါကိုခါတမျိုးကြီးဖြစ်သွားတယ်သူကကိုကြီးအချောက်ကဘာမှမဖြစ်ဘူးအယုတ်ကြီးလိုပဲတိလာအဲ့ဒါကြောင့်အချောက်လို့ပြောတာအနက်ခမင်းကပေါ်စော်ကားစကားတွေတိတ်များသွားပြီငါအချောက်မဟုတ်ငါစိတ်တွေအသက်ဝင်သွားရင်မင်းပါဖြစ်သွားမလဲဆိုတာမင်းမသိဘူးလားအေးအခုသိစရာပဲအနာတခွင်မမူလေးရိမ့်ရိုင်ရိုင်လေးဖြစ်နေတဲ့အနန်းခါရဲ့ခါတင်တင်လေးကနေဆွဲယူပွေဖက်လိုက်ကရင်ဘက်ချင်းကိုကတ်သွားရင်တူရဲ့ပြက်မဲ့အနန်းခါရဲ့ဝိုင်းစိတ်တက်နေတဲ့နှကန်းရရဲ့လေးကိုမျက်နှာလေးကိုတိုးကတ်သွားကဟာမပွင့်မဟာလေးဖြစ်နေတဲ့အနန်းခါရဲ့နှကန်းလေးချက်မှာအနာတခွင်သူ့ရဲ့နှကန်းနဲ့ဖိပြီးနမ်းဖြစ်လိုက်ပါတယ်အနန်းခါကြောင့်ဝိုင်းစိတ်တွေတက်လဲနဲ့မမူလေးနဲ့အာနာတခွင်ကိုအနန်းတုတ်ပြန်ပြီးတော့အာငါကောင်းနေအောင်ဘာကြောင့်တလောက်တောင်ကြိုက်ပြီးအုတ်ခဲနေရတာလဲမသိဘူးကွာအမလီလေးလေးလေးအနန်းခါတယောက်သူ့မရဲ့ကောင်းလေးကိုလက်ကလေးဖြင့်ပြန်ဖိရင်မျက်လုံးကလည်းမဖွင့်သေးတော့ပါးစပ်ကလည်းဒရက်ဆန်ညှိညူနေရင်းနဲ့ပဲလူကနူးနေပေမဲ့လည်းမထချင်သေးတဲ့အတွက်ပြန်ပြောင်းမှချက်မေးနေလိုက်ပါတယ်ဩအနန်းခါမင်းပြောမှပြောတတ်တယ်ကွာညာကတော့မူးချင်တိုင်းမူးပြီးဖြစ်ချင်တိုင်းဖြစ်ခဲ့ပြီးအခုမှခေါင်းကြိုက်တယ်လုံနေနဲ့ကဲမင်းနိုးနေရင်လည်းမြဲမြဲချပြီးမင်းရဲ့ခန်းထဲကိုပြန်ပြီးရေချိုးပါတော့ကွာကိုကြီးအချောက်ကလည်းတမျိုးပဲခေါင်းကြိုက်နေပါတယ်ဆိုမှပဲအခန်းပြန်ပြီးရေချိုးခိုင်းနေသေးတယ်ဟာဒါအခုငါအခန်းမဟုတ်ဘူးလားအနန်းခါကချက်ချင်းပဲငုတ်တုတ်လေးထိုင်လိုက်ပြီးတော့လက်လေးနဲ့သူ့မရဲ့မျက်လုံးလေးကိုအကြိမ်ကြိမ်ပြန်ပြောင်းမှပုတ်တက်လိုက်ပြီးသူ့မအခန်းမဟုတ်မှတည်တော့သမရဲ့ဘေးမှာရက်နေတဲ့အာနာတခွင်ကိုမော့ကြည့်မိတော့လေမျက်မှောက်ကျုပ်ပြောင်းမှလက်ပိုက်ထားလဲသမမှာလှုပ်ထားတဲ့ပုံစံမျိုးနဲ့စိုက်ကြည့်နေတဲ့အတွက်မလုံမလဲဖြစ်လာကသမကိုသမပြန်ပြောင်းမှကြည့်နေမိလင်းနဲ့ဒီမှာဘာထိုင်လို့ညာလဲနိုးပြီဆိုရင်မင်းအခန်းကိုမြန်ပြန်တော့ဟုတ်ဟုတ်ဟုတ်အနက်ခါအာနာတခွင်ကိုမကြည့်တော့ပါဖြစ်နေခေါင်းလေးငုတ်လျက်ကတင်းပေါ်ကနေဖြည်းဖြည်းချင်းဆင်းသွားကအာနာတခွင်ရဲ့ရှိတ်ကနေကုတ်ကုတ်လေးအခန်းထဲကိုထွက်ဖို့ပြင်ပါတယ်အနက်ခါအဲ့မှာရက်နေအောင်အနက်ခါက
ก็เกาหลีตัวนี้ยังมาเจริญรู้แย่ตัวเองพาพี่ออกมาติดยากาบลูอามาอยู่เลยลูกแค่มีบาลีกูอยู่จีอาร์ตัวเลี้ยวใส่สูงในเด็กปอมเองข้าเองนี่ฮัลลี่พี่ออกมาเรียนต้องสามมูยูมีตัวเองเนเน่ลีมาโก้ใช่ไหมนายนายอันนี้ค่ะงาอีกคู่เทียนที่พี่ไม่จีบไปบาลีกูเช่ากูเช่าพี่เนี่ยเลยกูจี อันนั้นค่ะก็ไม่ยึดเยลีเนี่ยอันนั้นคุณก็ไม่จีไรบีแต่ไหนส่งตัวมาเยี่ยมยันนักกบยงชากาเนี่ยนึกชูตุ้ยลงนี้เนี่ยอันนั้นคุณก็อันนั้นใครเล็บยันนี่เรียบปงสังก็จีบีปูยงมาเยี่ยมมาเจ้าบีจีไรบีหรออาเมงอดีมาบ้าเจ้าคอทาริสระเมย์ไม่มีตีบาร์เลยเนาะอันนั้นค่ะวันนี้ยังอารมณ์อยู่มูยูยูบีออกมาอากูบอกมาแอนชาตุลมิวน่าจะเมนเชฟพี่จีจีอาเชฟยอมมาตีแค่หนอมมาเข้าบุ้งฮะงานยังก็ กูยังบอกกูแอนชาเคมีดาล่ะบอลูเราพี่อะไรเล่นนะค่ะอันนี้ค่ะฮะไม่เอาพี่นี่ดาลุยจ้าเหรอฮะฮ่าฮ่าฮ่าข้ากงจ้าบาร์เองแล้วแต่ไอ้ลูกชายพี่มาพี่เสียบ่าวข้าก็ดีไปบาร์เองปีรอกูยังเอ็นจีกันเลยข้าเป็นชอบพี่แม่เลยมาลงไอ้เอ็นจีอยู่งานเลือดเปลี่ยนไหลไปฮะเลือดเปลี่ยนไหลไปล่ะถ้าสุขใครเป็นเสน่ห์เต็มเต็มเต็มไว้ปีอ๋ออันนี้ค่ะมาลูบูดงานพี่ไปบิลลี่ สกัดจะคงก็นักข่าวเตรียมมีมาพิจารณาแล้วงานมั่งน่ะไม่ใช่ตัวต่อตัวอาชีพอะไรเนี่ยมีมาช่วยตัวอะไรจ้ะเอ๊ะแล้วที่กูงานเอ็มมาเนี่ยตัวเองอากูรู้อาชีพเดียวว่าบีงานมีสิ่งเชื่อแทบยอมมาปลอมลากันเนี่ยกูก็อาชีพเดียวว่าบีแต่ยอมมาลาเรื่องแทบยอมมาแล้วจะมีอาชีพที่ไหนเนี่ยไม่มาเลยส่วนแต่มั่งน่ะเป็นตัวต่อนักแค่ไหนเนี่ยอันนี้ค่ะตัวมากูสู้อาณาจักรเองก็รู้ราแทบบูบีอ่อนในตัวลูกแข็งสายอยู่สิ่งที่มาอารมณ์ลง
ီတွေကအလိုအလျောက်ပြည့်အိုင်လာရင်ဟုတ်အနားခါကမြာပြည့်သိမ့်လာတဲ့မျက်ရည်တွေကိုအာနာတခွင်မမြင်အောင်မြစ်တောင်လေးတွေနဲ့ပုတ်ခတ်ပုတ်ခတ်လှုပ်လိုက်ပြီးတော့အာနာတခွင်ရဲ့ရှေ့ကနေအမြန်ထွက်လာခဲ့ပါတယ်အနားခါကြောင့်သူ့မရဲ့ခန်းထဲကိုရောက်တော့လေတကားလေးကိုသာကြော်လေးမိလက်ရက်နေပြီးမှဝန်းနေမှုတွေကပိုပြောမှတိုးလာတယ်လို့မျက်ရည်တွေကလည်းအလိုက်ကန်းဆိုးမှတိထက်၍မျက်ဝန်းအိမ်မှာပြည့်ရှံပြုစင်လို့တဖန်ကြာစင်းလာခဲ့ပါတယ်ကိုကြီးကခါကွယ်အရန်မုန်းနေတယ်လို့ပဲကိုကြီးရဲ့ခါခါမမိတဲ့အမကလူတယောက်မူနေရင်ပုံမှန်ဖြစ်တတ်လေးရှိတဲ့အမလေးတစ်ခုပါပဲတောက်ကိုကြီးကခါအပေါ်မှာလိုရာထက်ပိုပြောမှအပြစ်တွေမြင်နေတာဘာကြောင့်လဲလူရာထက်ပိုပြောမှခါ့ကိုဆူအောင်နေတာဘာကြောင့်လဲကိုကြီးရဲ့အမြင်မှာခါကအတော်လေးများစိုးနေမိခဲ့တာလားတဖက်သက်ထဲနဲ့ခါကိုမကြည့်ပါနဲ့လားကိုကြီးရဲ့ကိုကြီးရဲ့အမြင်မှာအတူပြက်တွေဝှက်တဲ့မိမတွေဆိုတိမ်မုန်းနေဆိုလဲမုန်းပါခါအတူပြက်တွေဝှက်တဲ့စရာကလာကျင်လို့စရာထဲခါရဲ့စိတ်ကိုပော့ပါပြီးလွတ်လပ်တယ်လို့ခံစားရလို့ခါကဝှက်တာပါကိုကြီးထင်နေတဲ့မိမတွေအစားထဲမှာခါမပါရပါဘူးခါကူကြီးစီစပီလာခဲ့စင်ကခါရဲ့မစင်ချင်းမိခဲ့တဲ့စိတ်ရဲ့အမှားတစ်ခုအတွက်နဲ့ပြန်မမပြီးဆက်ချင်းမိရောတက်တက်ပဲအခုတော့ခါရဲ့စိတ်တွေဘလို့ဖြစ်နေလဲခါကိုခါတော့နားမလဲကြော့ကိုကြီးအော်လိုက်လို့ရှင်ဝမ်းနဲ့တက်လာပြီငိုချင်တဲ့အထိခါဖြစ်လာခဲ့ပြီအဲ့ဒါဘာကြောင့်လဲကိုကြီးရေဘာပြောလိုက်တယ်သမီးလေးကသူများရဲ့ချစ်တော်ကိုကြိုက်ပြီးဖက်နဲ့စီးပေးနေတယ်ဟုတ်လားကိုကိုတော့တက်လျာကြောင့်ဦးနေမင်းရဲ့စီကသမီးဖြစ်သူရဲ့အကြောင်းကိုကြားလိုက်ရပြီးသူ့မရဲ့ရင်ထဲမှာပြောင်းဆန်သွားပါတယ်။တက်သမီးလေးကိုစိတ်မဆိုးပါနဲ့ကွာအပြစ်လည်းမမြင်ပါနဲ့သမီးလေးကဟိုးငငယ်လေးတည်းကကိုရုရဲ့စကားကိုမြေဝဲမကြနားထောင်လာခဲ့တာအခုသမီးလေးမှာအဲ့လိုလောက်ရတဲ့အကြောင်းရင်တေချာပေါက်ရှိနေလို့ဖြစ်မှာရှိရှိလေသူ့မမိဘတွေမရှိတော့လို့လားအခုလိုလောက်ရအောင်တက်ကိုစိတ်ဒုက္ခပီးနေတာပဲဘလို့မိခင်မျိုးကများသူတို့ရဲ့သားသမီးကိုသူတစ်ပါးရဲ့ခြေတော့ကိုကင်နေတာတိတိရဲ့နဲ့မတိတလို့ဟန်ဆောင်ပြီးကြည့်ရနိုင်ပါလေကိုကိုရဲ့အခုချက်ချင်းသမီးလေးကိုတက်သွားခေါ်မယ်အခုသွားခေါ်မယ်တက်အဲ့လိုမလုပ်ပါနဲ့ကိုပြောတာနားထောင်ပါဦးကွာဦးနေမင်းရဲ့ဒေါ်သက်လျာကိုဆွဲထားကမသွားဖို့အတွက်တားနေလိုက်ပါလေကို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 ကဘာလို့တက်ကိုလာပြောမှတားနေတာလဲသမီးလေးကကိုကိုရဲ့သမီးမဟုတ်ဘူးလားကိုကိုကဘယ်လိုများနေရနိုင်ရတာလဲဒေါ်သက်လျာကြောင့်ဦးနေမင်းရဲ့လက်တွေကိုတုံးဖယ်လိုက်ပြီးသမီးစောနဲ့ရင်ထဲမှာမခံမရနိုင်မဲပောက်ကွဲနေလေပါတယ်တက်ရမင်းဖယ်များပြောရလိုက်တာလဲကွာသမီးလေးကကိုယ့်ရဲ့အသက်ပါကွာ
ဟိုကောက်ရဲ့အိမ်မှာသမီးလေးကိုထားခြင်းလို့လို့များမင်းထင်နေရလားကိုရစိတ်ထင်တိုင်းလှုပ်လိုက်လို့ရှင်သမီးလေးကိုထိခိုက်သွားမှာပဲကိုကစိုးရိမ်နေမိတာသမီးလေးကိုထိခိုက်အောင်လှုပ်ပြမစိုးလို့ကိုကစည်းကျင်းနေတာပါတဲ့ရဲ့ကိုသိနေတယ်အဲ့ဒီကောင်ကတာမန်မဟုတ်ဘူးကိုရမီသားစုကိုသမီးချီးကပ်ပြီးတော့မှတကုတ်ကုတ်လှုပ်ဖို့တိုးစားနေတာပဲဒါနဲ့မင်းစိတ်မပူပါနဲ့သမီးလေးကိုကိုအမြဲဆုံးအိမ်ရအောင်ပြန်ခေါ်ပြီးပါပါနော်တဲ့စိတ်လျှော့နော်တော်တက်လျာကြောင့်သူမရဲ့သမီးဖြစ်သူကိုချိခိုက်မှစိုးစိမ့်နဲ့စိတ်လျှော့လိုက်ရင်ရင်ထဲမှာတော့သမီးစောနဲ့ပူပန်နေတဲ့စိတ်တွေကတော့နည်းနည်းလေးမှမလျော့သွားပါဘူး။ဥနီမင်းရဲ့ကလည်းတော်တက်လျာရဲ့လက်ကိုဆုပ်ကိုင်းလိုက်ရင်နှစ်သိပ်ပြီးလို့နေပါတယ်။ဒီနေ့အစည်းအဝေးပြီးအစည်းအဝေးတက်တဲ့ရှေးရရှင်တွေအားလုံးထွက်သွားပြီးရနောက်အာနာတခွင်ကလည်းဖိုင်တွေကိုသူ့ရဲ့လက်ထောက်ကိုပေးလိုက်ပြီးတော့အစည်းအဝေးခန်းထဲကနေထွက်ဖို့ထလိုက်ပါတယ်။ရောအမင်းနဲ့နှစ်ယောက်တည်းအေးအေးဆေးဆေးစကားပြောချင်တယ်။အနာတခွင်ကအဲ့ဒီနေရာမှာရက်လိုက်ပြီးလက်လေးပိုက်လိုက်ကမျက်နာတီတီနဲ့ဦးနီမင်းရံကိုပြောစင်းဆိုပြီးမော့ငော့ပြလိုက်ပါတယ်။ဦးနီမင်းရံကလည်းအနာတခွင်သူ့အပေါ်မှာအဲ့လိုအထက်စီကနေဆက်ဆန္ဒမျိုးကိုပဲတီးမခံနိုင်ခြင်းပဲဖြစ်ပါတယ်။ပြီးတော့အခုခါမှာသမီးဖြစ်သူကိစ္စကြောင့်ဒေါတာကိုရှစ်တဲမတင်နိုင်သေးပဲအေးအေးဆေးဆေးပဲစကားပြောဖို့ဆုံးဖြတ်လိုက်ပါတယ်။အနာတခွင်ရဲ့လက်ထောက်ထွက်သွားပြီးတော့အဲ့ဒီခဲနဲ့မှာသူတို့နှစ်ယောက်ထဲသာကြန့်ရှိနေတော့တဲ့အတွက်ဦးနေမင်းရံအနာတခွင်ရဲ့ရှိတ်ကိုတိုးလာခဲ့ပြီးမင်းဘယ်သူလဲဆိုတာငါမသိဘူးအေးမင်းဘာကြောင့်ငါမိသားစုနဲ့လာပြီးပတ်သက်နေတာလဲတော့ငါသိချင်တယ်မင်းသားယောက်ျားကောင်တယောက်ဆိုရင်ဂုံတိတ်ခါရှိရှိမင်းနဲ့ငါနဲ့ရှင်ပြိုင်ကြမယ်လေငါသမီးကိုတော့ထိဖို့မကြိုးစားနဲ့ဒီခဲနဲ့ကထွက်တာနဲ့ငါသမီးကိုပြန်ခေါ်သွားချင်တယ်မင်းနဲ့လေဘာပြဿနာမှငါမဖြစ်ချင်ရော။ဦးနေမင်းရဲ့ဦးနေမင်းရဲ့ခမ ्या ကတော်တော်ရည်စရာကောင်းတာပဲ။အာနာတခွင်ကဦးနေမင်းရဲ့ကိုကြည့်ပြီးဟက်ဟက်ပက်ပက်ရီးလို့နေပါလေ။ဘာကွာမင်းကညာငါ့ကိုရည်စရာကောင်းနေဟုတ်လား။ပြောစမ်းကဲကွာ။ဦးနေမင်းရဲ့သူ့ကိုကြည့်ပြီးအာနာတခွင်ကရည်စရာတစ်ခုလိုပြောခံရ၍လုံးဝသီးမခံနိုင်တော့ပဲလက်မြန်စွာနဲ့အာနာတခွင်ကိုထိုးပစ်လိုက်ပါလေ။အနာရခွေရုတ်တရဲပဲဦးနေမင်းရဲ့အချိုးခံလိုက်ရပြီအောက်နှကန်းစပေါက်သွားပြီးတော့နီရဲရဲသွေးတွေဆို့ထွက်လာပါတယ်ခမရအနာတခွင်စိတ်တူတူနဲ့ပဲဦးနေမင်းရဲ့အင်ဂျီကော်လန်စကိုလက်တစ်ဖက်နဲ့ဆောက်ဆွဲလိုက်ပြီးတော့ကျန်တဲ့လက်တစ်ဖက်နဲ့လည်းဦးနေမင်းရဲ့မျက်နှာကိုလက်တီနဲ့ထိုးဖို့ရွှဲထားလိုက်ရင်မျက်လုံးများကလည်းနီရဲပြောမှကြားရဲတကောင်လိုမျိုးတက်ဖြတ်တော့မဲ့ပုံစံဖြစ်နေရှိနေတော့အနာတခွင်ဟာအနာတခွင်ဒီလိုလူအကျွတ်နဲ့မင်းကိုမင်းငရဲ့အကြခံမလို့လားလက်တီတစ်ချက်နဲ့မင်းသူ့ကိုတုတ်ပြန်လိုက်လို့သူသွေးထက်ရုံပဲရှိမယ်သွေးမချက်ပဲနဲ့သူ့ဘဝကြီးအတိတ်ပဲမဲ့သွားအောင်မင်းဖျက်ဆီးလို့ရနိုင်တာပဲမင်းကိုမင်းငရဲ့ပြန်မပေးနဲ့တခြားနီးလမ်းနဲ့အမြန်ဆုံးလက်တုတ်ပြန်လိုက်အာနာတခွေကအန်ကိုတင်းတင်းကြိတ်လျက်ဦးနေမင်းရံကိုရွှဲထားတဲ့လက်တီကိုပြန်ချလိုက်ပြီးကော်လန်ကိုစုံကိုင်ဆွဲလိုက်ရင်းနဲ့ခမည်းရဲ့သမီးကိုတုတ်ကဖမ်းခေါ်ချတာမဟုတ်ဘူးသူ့အမားအတွက်သူ့အလိုလိုရောက်လာတာဒီနေ့ခမ ्या ကျုပ်ကိုထိုးခဲ့တဲ့အတွက်အိမ်မှာရှိတဲ့ခမ ्या ရဲ့သမီးကိုကျုပ်ဘာမစိုးလှုပ်ပစ်လို့ရတယ်အာနာတခွင်ရဲ့စကားထဲမှာသမီးပါလာတော့ဦးနေမင်းရဲ့ကြောက်မျက်လုံးပြူမျက်စံပြူဖြစ်သွားရင်အာနာတခွင်ရဲ့တကယ်လှုပ်မဲ့ပုံစံတွေကြောင့်မစင်ချင်းမိတဲ့သူ့ရဲ့ဒေါသကြောင့်သမီးဖြစ်သူကတစားခံဖြစ်ရတော့မယ်ဆိုပြီးဦးနေမင်းရဲ့ကြောက်ရင်ထဲမှာတော့ကအပူမီးတွေလောင်းမြိုက်လာပြီးခမ ्या ကျုပ်ကိုဘယ်လိုပြန်ပေးဆက်ရမလဲသိလားစီဝိုင်းလောကမှာရောဒီကုံဒီမှာပါနောက်ရဲ့ခမားဖို့နေစရာမရှိစရာတော့ဒီကနေပြင်ရင်တော့ဖျားသွားပြောင်းမှခမားပတိစိတ်မယ်ဆိုရင်တော့ဘယ်တော့မှကံကောင်းလာမှာမဟုတ်တော့ခမားတို့ရဲ့မိသားစုရဲ့ဘဝဒီရဲ့အတော်တည်းမှာကျုံရဲ့လက်ထဲမှာပြရတော့မယ်ဆိုတာခမားကြီးမှတ်ထားလိုက်အာနာတခွင်ကဦးနေမင်းရံကိုစောက်တွန်းလွတ်ခဲ့ပြီးအဲ့ဒီခန်းထဲကနေထွက်သွားခဲ့လေပါတယ်ဦးနေမင်းရဲ့တယောက်ကတော့အာနာတခွင်စကားနဲ့တင်အဲ့ဒီနေရာမှာလဲကျသွားလေပါတယ်။အာနာတခွင်အိမ်ပြန်လာတော့အရင်လိုပုံမှန်မဟုတ်ပဲကြောက်စရာကောင်းပြီးဒဏ်ရာရနေမှန်းအနန်ခါကတိလိုက်ပါတယ်။အဲဒီခါမှာအနန်ခါကလည်းကြောက်စိတ်တွေကိုပြီးဖယ်ပြောင်းမှအာနာတခွင်ကိုစိတ်ပူပြီးဒဏ်ရာအတွက်လိုအပ်မဲ့ပစ္စည်းတွေထည့်ယူပြောင်းမှအပေါ်ကိုလိုက်တက်သွားပါတယ်။အနန်ခါကလည်းအခန်းထဲကိုလိုက်ဝင်သွားတော့အာနာတခွင်ကဝရတာမှာရက်နေပြီးညနာလည်းမကောင်းမင်းပါလာလောက်တာလေငါခေါ်မိလို့လားဟုတ်မခေါ်ပါဘူးကိုကြီးရဲ့တန်ရာစေးထက်ပေးချင်လို့ခါပါသားဝင်လာတာပါမလို့ထွက်သွားဟမ်အနေခါက
ตั้งเป็นลิชาไหลไปอาณาจักรเขยเดินยาโก้ตีชาวบ้านสีแทบปีพิมาทั้งตัวผสมเชลไหลไปเลยข้ามาตัวบ้ากว่าอาณาจักรเขยสาดีก็สิดูนี่ละโมตุกบียนแคมป์ย้อนนี่เดินข้าสีโก้วันจากันนี้ขึ้นยันยันลิชเลนเจจีเน่ชาวลาบีอันนั้นข้ายังละมาลีโก้ก็สาวยันเปลี่ยนไหลไปเลยไม่เอาประตูอาโก้เน่เอาก็บียนแคมป์ย้อนนี่เลยเดี๋ยวจะอันนั้นข้าไปอีโก้สิดูร้านนี้ไป แต่มีเพื่อตัวกูอาณาจักรเขยก็ไม่หนีไปเลยกูอยากพาเพื่อนนี่เลยแต่ไม่ข้ามาติวแต่เมื่อข้าขุดเล่าที่สิ่งดูบีอ้อเสียมรู้เท่านั้นกูข้าก็กูอีกคนสิบปุโรกูอยากเดินยาโก้สิ่งที่เป็นจริงโลมาตัวบุลุบอยู่อะไรข้าสู้กูอีกก็ไม่ได้อ้อสุนีได้จีเบข้ากูเอ๋เล่าต่อมากูอยากมองนี่ได้ละเหรออันนั้นข้าสักการะอาณาจักรเขยสิ่งดูนี่โล ตัวกูดีใจไม่อ่อนรู้ว่าสิ่งที่มาจีบีบ้ามันมาพิจารณาแค่บีอาณาจักรเขยปงเสนสกาตัวอันละลีเดนุยกาตัวมาปงมาปูยามาจันเดนลาเรจวันนี้มูริกาเชนเอกาไลกาเอพยัญชีปั่วทัวร์ลากาเนียรัวเลวเวจเดลาบีเนวอันเอกานี่ดูสิ่งผู้จวนอันสิ่งที่ที่นี่จะลีบารอเรอาณาจักรเขยอันนี้ครับที่นี่เดปงเสนกูจีบี ตัวเองก็จันทร์มีล่าลูกเดี๋ยวมีมาจุยกับตงแต่ไม่ยินเสียงมันก็พิจารณาเลยงั้นเดี๋ยวกูไม่งาสีเทปีจะนำมาละก้าวมีอาณาจักรเองอาตาดจีก็เดินเช็มมาเจ็ดทางเลยบีอันนั้นข้าสีเทปีสีไปเลยอันนั้นข้าเลยเนี่ยอิสารุกุมเนี่ยเจ้าเนี่ยปกเข้ากับเท่าไรบีรออาณาจักรเองเช็ดเด็ดมาเว้นทายบีอาณาจักรเองน่าตัวมาสูเรจ้าสีกูพิพิจิไรบีนี่ไปเลยอาณาจักรเองอ่ะ ตัวกูคือยูจะใส่เนี่ยสีเลี้ยบีนี่เลยอันนั้นข้ากูเนี่ยลงมาเลยเดินใส่จีนี่มีเงี้ยอันนั้นข้าเลยว่ายตัวอะไรป้องมันมาป่วยมหาในแคลนเลียใจเจ็บเทียตัวอะไรเนี่ยตัวกูเลยเอเลี้ยบเชอันนั้นข้าจะมองปีนี่เลยบีอันนั้นคุยยามยาลงนี่เทมาอันนั้นข้ายังในแคลนเลียก็เนี่ยอับเยี่ยยูลาเลียอันนั้นคุยก็ตัวกูสีเลี้ยบีนี่เลยอันนั้นข้ายังเล็กกูแพนส่งทลายเนี่ยอันนั้นข้าเลยพาเลสเรจีเนี่ย อาณาจักรเขยยังลงกูแลจีไข่มาเบ้อ๋ออ๋ออาณาจักรเขยเดียวด้วยเราไม่ด้วยมีเบ้โชคดีอาณาจักรเขยแน่ใจกูแค่ไรอ่ะเบ้เดี๋ยวเราเรียนรู้กันไว้เสียตัวเลยต้องมาไกลทางเลยแล้วเธอซีบัวเลยจะยังบอกกูเรื่องจ้าตัวเขยเชฟยานเลี้ยงเชียร์ยาส่วนเลยอาจารย์ไม่ตีกูอีเสือลูลาเขียบไปเลยอาณาข้าก็ต้องมาเยี่ยมยวนดูกูไม่ใช่ไรปีรอดีแน่หนุ่ยก็ดีแต่ใจมากกว่าตัวแค่ร้านเจ้าลูกมีเจนี่นี่เดียวอาณาข้าแค่ร้านลูกนี่ อันนี้ข้าก็ต้องมาเยี่ยมยวนดูกูไม่ใช่ไรปีรอดีแน่หนุ่ยก็ดีแต่ใจมากกว่าตัวแค่ร้านเจ้าลูกมีเจนี่นี่เดียวอาณาข้าแค่ร้านลูกนี่มีเองอาณาจักรเขยไม่ปารีลูกนี่เป็นอะไรตัวก็ไปดูเลยตัวก็ไม่ยันตัวยันตัวมีลิไม่ยันใส่ด้วยไม่ยันทิ้งเสมากว่าตัวก็ไม่ยันตัวยันตัวมีตัวอเมจ้าไม่ยันอเมตีแกยาระตีแกยาระตีแกยาระอ่ะอาณาจักรเขยอันนี้ข้ากูปะข้องกันในกายเบี้ยมาจนเท่าเปล่าเลยทัดตัว อันนี้ข้าก็อาณาจักรเขยก็จีบีบรรลุมานานมาเลยไหนเนาะคุณน่ากับเอลูเลี่ยงตัวมาเอาลาบยามานั่งแก่บีอะคุณจะรอเลยตัวมาเอาเมียลงใจจีดูในจีบีถ้าตัวสุริสกาเวสได้พี่อันนี้เลยอันนี้ข้าก็อาณาจักรเขยตัวมาเอาปอกุลุสเซนาฉันขันซาลายาเลยกาวลีลายยันลายพี่มาอาณาจักรเขยแค่เนี่ยนี่ถ้าตัวกูจะกาลีพี่พี่มาสวยเพื่อนลายไปมันได้ยังอาซาบีไม่งดีมั้งอาเมียนเจ้า เอ็มยังมาส่งยังยังเนาะเป็นรองข้ามมาไม่ติดเกเรตั้งใจหน่วยเวอาณาจักรเขยสกาโก้จ้าเลยอาบีอันนี้ข้าเอ็ปป้าเปลี่ยนเชื่อมาเมียอีดูยาจุ้ยเส้นลาบีตัวมาเอ็ปใช่เดลีอาณาจักรเขยมาจ้างสีผู้จ้าเป็นเรื่องลวาลีเนี่ยพี่ไปเลยเองแค่ในการร้องเพียงมาไปไหนหน่อยเนี่ยตัวมาเอ็ปแค่ในกูเอ็มยังพี่เหมือนตัวบารอเลยตัวมาเอ็มยังสิเชื่อกันในพี่ช่วยตัวเองอันนี้ข้าเอ็ปเจ้าเปลี่ยนเลยกูอาณาจักรเขยไม่เปลี่ยนมา เจ้ากูตัวเรนน่าอุทิงี้จีนี่มีเองบ้ามันไม่ตีบาลาเคลียเมื่อตัวเรนไม่จูเบ้แต่กูพิสูจน์นี่ได้กว่าไงเอ็มมองเดียริจามาบาลูมีอาเมเมพี่นี่อะไรเคลียเมื่อโดนเดียริจามาบาลูมีอาเมเมพี่นี่อะไรเคลียที่ใครจะลีมาอาณาจักรเขยเนี่ยเชื่อแล้วมีแต่ใส่ถั่วตัวเคลียเนี่ยยิ่งเสียดูเปลี่ยนเลี้ยงมาลูกชาลากา อาณาจักรเขยป้าเนี่ยจะก้าลุลุจุ้ยเส้นลูกลาเกลอเลยปริเดียมาเช่สเลย์ป้ายนี่ก็รอที่มาเวกคิดจะขนาดยันนากุบอยู่บ้านเนาะป้ายต้องกดเซฟีเดเซฟีเผาไหมเอรอสเลย์ป้ามาที่ชัวอาบีผู้ไปขอวารีสองนี่ไล่ป้าบินาเซมเบียจะจีจุ้มย้ายจะมาเช่